Shenlamwe, Matsinti, Yenzong, Natong Seti, Tini Kanama, Kanamu Pichano, Yanjai Town, Wunjang, Sawama Pibare, Kana season Yao, Jano Paja Jina Wame, season did, Renda Shenlamwe, Satin Punijong, Jina Jin, season knit, to remove Don Zanziga, no concept Mazaga, Joja Jin, season don't, Reno Miaga, Megomia, Mimian Jin, Kijajin. Season Lee, Drenda Shenlamwe, be so long, Jinajim Chibare. Chino Drema, Mimi, Melure, Megoni, Mina, Drenda Sia to Uli, Megon, the cook, Gomo, Naku, Ta Mebone, Tani, the Joya Tani, the Megomiao, Mimian Mabu, Nida Kamare, Jizujamarana. Good afternoon, distinguished guests, reporters, and journalists. Welcome to the press conference. 1/2001, held at National League for Democracy NLD headquarters. There are 4 agendas in this press conference. I would like to read out the agenda. Agenda 1, opening of the press conference 1/2011. Agenda 2, reading speech by Daw Aung San Suu Kyi, General Secretary of National League for Democracy. Agenda 3, questions and answers section. Agenda 4, closing of the press conference 1/2011. I would like to request that anyone should raise only 2 questions each. Because of time limit, please avoid duplication. Thank you. First, Drenda Shenlamwe Kana Sadi Punijong, Jinya Abarakana. Izazwa, Punjab Abarakana. Nanganya Drenda Turi, Lashini, so Jama, English Lupanama, Kana Katu, Piovani. Piobiroma, Javaru, Mamalule Piobi, maybe look at Kamaro, go Jajabadan and Milu Yaba. I'll make a few introductory remarks in English for the benefit of those who do not understand Burmese. This press conference has been arranged because so many people have asked me how I assessed the first year of my release from detention. And since it would have been very difficult for me to meet all the journalists individually, I thought it would be much more convenient for everybody concerned if we were to arrange a press conference. Looking back on the past year, I think I can say that it has been eventful, energizing, and to a certain extent encouraging. This time last year, when I spoke to the public for the first time, I spoke of my intention to form a network for democracy. This network has been one of the great successes of the past year because this has expanded and we have been able to carry out a lot of work in the field of education, health, humanitarian aid, and other social and economic activities. Of course, the National League for Democracy is a political organization, and because of that, we've always put our political agenda at the forefront. For the past 2.5 decades, or nearly 2.5 decades, we have called for peaceful negotiations to settle the problems of our country. I can say that to a certain extent, we have made some progress in this matter because as I think all of you probably know, I've met with Minister U Aung Kyi several times and with President U Thein Sein once. During those meetings, we have been able to talk about the matters on which we could cooperate and of other matters on which we hope to be able to cooperate more fully as we learn to work together. Now, an issue which has been of great importance to all of us who are working for democracy in Burma is that of political prisoners. Some have been released over the last year, but there are still many who remain in prison. The exact numbers are a matter of controversy. We have our own lists, the government has its own list, and other prisoners' associations have their own lists. We have put out our list, which consists of 525, and if you're interested in a copy, perhaps you will speak to U Aung Kyi after the conference.
There are rumors, of course, that important political prisoners are going to be released today. But so far, these remain only rumors. We do not have any specific information on who has been released, if anybody has been released at all. Another issue which we consider of very great importance to our country is, of course, the matter of internal peace. We are very concerned about hostilities which have broken out in various parts of Burma, particularly now in the Kachin state. And we hope that the present problems will be settled peacefully. In July, I issued an open letter addressed to the President U Thein Sein and to various ethnic organizations, asking for a ceasefire and for peaceful negotiations and offering my services if they should be of any use to the process. This offer still stands. Any time that any of those involved in internal strife in our country would wish me or the NLD to serve in some capacity as a negotiator or as a facilitator, we would be only too willing. Another issue which we think in the long run is actually, or shall I say that I think is actually the most important for our country, is rule of law. Because whether it's a case of political prisoners or it's a case of ethnic strife within the country, or whether it's a matter of economic and social development, without rule of law we cannot really hope to progress. If there is no rule of law, we cannot be sure that there will be no political prisoners in the future. Human rights have to be protected by rule of law. And in the same way, investment and economic opportunities need to be protected by the rule of law. Without such protection, we can never be sure that progress will be sustainable. This is why the NLD has repeatedly spoken of the necessity for rule of law. As many of you are doubtless aware, the National Assembly has passed a number of new laws which have yet to be implemented. But in the implementation of such laws, again, rule of law is important. And rule of law depends on an independent and clean judiciary. This is what we are in great need of for our country now and always in the future, if we are to build up strong democratic institutions. Moving on from the political to the more specific issue, the generally political to the more specific issues relating to the National League for Democracy, we shall be holding a meeting of the Central Committee on the 18th to decide on matters relating to party registration and the coming by-elections. There have been the National Assembly lately passed, and the President has already signed amendments to the registration and election laws. And in view of these amendments, we are going to reconsider the position that we took in 2010 with regard to registration and the contesting of elections. I had better warn you that I will not be answering any questions related to this subject, so I would like to request you not to spend time on such matters, because I shall only say please wait until the 18th. And I don't think that's the kind of answer that you're looking for. In the realm of social and humanitarian work, it has been very encouraging, especially in the matter of education. The network has managed to establish about 16 free schools all over the country within the last 9 months. And these free schools are totally free. We don't ask for any fees under any kind of heading. The children who come to our schools are the most deprived, and so far as we can see, both parents and children are pleased with what we have been able to offer them. And there have been courses by the BEDA organization, which for older people, for young people, but older than school age. This is part of our capacity building program for the whole country.
The NLD Women's Wing has also been engaging in certain educational and cultural activities. For example, recently we had a short course of backstrap loom weaving in order to uphold the traditions of kitchen weaving, which we are in danger of losing. And the Women's Wing has also engaged in such small enterprises as microcredit financing with street vendors in 2 bazaars in Rangoon. These are very, very small ventures, but the success with which we have been able to achieve has encouraged us, and we think that with greater opportunities, we shall be able to take our country forward. Now, all of you are probably going to ask me whether I think that we are really firmly now on the road to democracy. I think we can say that we are looking at the opening to the road to democracy, and we all need to work together with faith and daring both. We need to have faith, but we also need to have a bit of daring in order to proceed along this path. There has been some discussion as to whether we should think of the glass as half full or half empty. I think that words like full and empty are rather emotive, and I would rather stick to specifics. What actually has been achieved during the past year, and how much importance should we put on such achievements? Now, these you probably all have your own ideas on, and you will probably wish to ask me questions on specific matters that you see as either progress or non-progress. I myself believe that if we all are determined to go forward and to take a positive view of developments, even if they are not as satisfactory as we would wish these to be. In fact, I'm rather wary of using the word satisfactory or satisfaction, because that smacks a little bit of complacency. And complacent we certainly cannot afford to be at this juncture. We have to understand that there's still a lot of work to be done, and not just work in the sense of physical or mental labor, but work in the sense of trying to create an atmosphere within which cooperation can flower. That is not always easy. We have to be aware of our own prejudices as well as the prejudices of those who are working against us. And we have to try to arrange things so that there isn't such a thing as them and us, and for and against, but all working together towards a common national goal. I think what we are trying to achieve is shared commitments to those values which will make our country a strong democratic union where all ethnic nationalities can be safe, secure, and prosperous together on a basis of mutual faith and understanding. This has always been our goal, and this will always remain our goal, because I'm sure all the media, more than any other organization, not that the media is an organization, but the media are probably very aware of the fact that there is no such thing as the end to political endeavor or social endeavor or economic endeavor for the matter. In fact, there will never be an end to human endeavor. And as we proceed towards a nation where our people can realize their potential, we have to be aware of the fact that this will be an all-time work, forever and ever, as long as our country exists and as long as the world exists. So when you come up with questions, I hope you will keep in mind what I've already said, that I certainly do not think we have come to the end of our road, or that we shall ever come to the end of our road, because nation building gradually builds up, not to just mere nation building, but nation stabilizing and sustainability. So ours is a long-term venture, I should say. And in this venture, I would like to invite all of you who bear goodwill towards Burma and its peoples,
and towards our aspirations, to help us by criticizing us when necessary, encouraging us at the right time, and, if I may request it, providing us with practical help when we need it. Thank you. Mamalu biam biam wo lu di la. Shin? Lo ba re la. အဲ့ဒါဆိုလို့ရှိရင်လိုပါတယ်ဆိုလို့ရှိရင်အခုကျမတို့ဒီလိုသတင်းစာရှင်းလင်းပွဲလုပ်ရတဲ့အကြောင်းရင်းကတော့ဒီတစ်နှစ်အတွင်းမှာပေါ့နော်မနေ့ကဆိုလို့ရှိရင်ကျမလွတ်မြောက်လာတာတစ်နှစ်ပြည့်တဲ့နေ့ပါပဲအဲ့တော့ဒီတစ်နှစ်အတွင်းမှာဘာတွေဖြစ်မြောက်ခဲ့လဲဆိုတာနဲ့ပတ်သက်လို့မေးချင်မြန်းချင်တဲ့မီဒီယာအုပ်စုဝင်တွေကအများကြီးဆိုတော့ကျမတို့တယောက်ချင်းနဲ့တွေ့ပြီးတော့ဆွေးနွေးဖို့ဟာအခက်အခဲရှိလို့ဒီလိုအားလုံးစုပြီးတော့သတင်းစာရှင်းလင်းပွဲတစ်ခုလုပ်တာဖြစ်ပါတယ်အဲ့တော့ကျမတို့အနေနဲ့ဒီသတင်းစာရှင်းလင်းပွဲမှာစဉ်းစားမှာဒီနှစ်အတွင်းကိုကျမတို့ဘာတွေဖြစ်မြောက်ခဲ့လဲဆိုတာကိုအဓိကထားပြီးတော့သိကျင်ကြမယ်လို့ကျမတို့ထင်ပါတယ်အဲ့တော့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံရေးအဖွဲ့အစည်းဆိုတော့နိုင်ငံရေးကိုတော့ပထမဦးစားပေးပြီးတော့ပြောချင်ပါတယ်ကျမတို့နိုင်ငံရေးနဲ့ပတ်သက်လို့ဆိုရင်စပြီးတော့ထူထောင်စဉ်ကာလကလေးကအကြမ်းမဖက်တဲ့လမ်းစဉ်နဲ့ဒီမိုကရေစီရရှိရေးအတွက်ဆွေးနွေးညှိနှိုင်းမှုတွေဖြစ်မြောက်ဖို့လုပ်မယ်ဆိုပြီးတော့ကျမတို့မြင်ချခဲ့တာပါဒီအတိုင်းပဲကျမတို့ဟာအနှစ်20ကျော်ဒီလမ်းကိုရှောက်ခဲ့ပါတယ်အခုနှစ်မှာဆိုလို့ရှိရင်ထူးထူးခြားခြားနိုင်ငံရေးဖြစ်စဉ်တွေလို့ပြောရမယ်ဆိုရင်ကျမနဲ့တမနာယဦးသိန်းစိန်ဝင်းကြီးဦးအောင်ကြီးတို့တွေ့ဆုံမှုတွေကရလာအပြောင်းလဲတွေတချို့ရှိခဲ့ပါတယ်အများအခုစိတ်ဝင်စားနေတာကတော့ NLD ဟာပြန်ပြီးတော့နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်မလားမတင်ဘူးလားနောက်ပြီးတော့ကြားပြရွေးကောက်ပွဲတွေမှာဝင်မလားမဝင်ဘူးလားဆိုတဲ့ကိစ္စဖြစ်ပါတယ်ဒီနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေနဲ့ရွေးကောက်ပွဲဥပဒေတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်လွှတ်တော်ကနေပြီးတော့အပြောင်းလဲတချို့လုပ်ပြီးတော့သမ္မတကြီးကလည်းလက်မှတ်ထိုးပြီးပြီဆိုတော့ဒီဟာတွေကအတည်ပြုပြီးသားဖြစ်သွားပါပြီဒါကြောင့်ကျမတို့18ရက်နေ့ကြာလို့ရှိရင်မြို့သားဒီမိုကရေစီပွဲချုပ်ကဗဟိုကော်မတီအစည်းအဝေးခေါ်ပြီးတော့ဒီကိစ္စတွေနဲ့ပတ်သက်လို့ဆုံးဖြတ်ချက်ချမှာဖြစ်ပါတယ်ဒါကြောင့်မလို့အခုသတင်းစာရှင်းလင်းပွဲမှာမှတ်ပုံတင်ရေးမတင်ရေးကိစ္စတွေကိုမမေးပါနဲ့ဆိုတော့ကျမ18ရက်နေ့ထိစောင့်ပါလို့ပဲပြောမှာပဲအဲ့တော့အဲ့ဒါမေးတာဂျိုနတ်မယ်လို့မထင်လို့မမေးပါနဲ့လို့ပြောတာပါဒီတခြားနိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့နိုင်ငံရေးအကျဉ်းသားများကိစ္စပေါ့နော်ဒီနှစ်အတွင်းမှာနိုင်ငံရေးအကျဉ်းသားတွေတချို့လွတ်လာတာရှိပါတယ်ဒါပေမဲ့အကျဉ်းတောင်တွေထဲမှာကြန့်ရှိနေသေးတဲ့နိုင်ငံရေးသမားတွေရှိတယ်ဆိုတာလည်းဒါအများသိပြီးသားဖြစ်ပါတယ်ဒီနေ့တောင်မှထပ်ပြီးတော့လွတ်မယ်ဆိုတာကိုကျမတို့ကြားနေရပါတယ်အခုထိတော့တိတိကျကျကျမတို့ဘာမှမသိရသေးပါဘူးအခုထိတော့ဒါလွတ်တော်မယ်လို့ပြောနေတယ်ဆိုတာကိုပဲကျမတို့ကြားရတာဖြစ်ပါတယ်ဘာပဲပြောနိုင်ငံရေးအကျဉ်းသားများအားလုံးလွတ်မြောက်ရေးဟာကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တွေမကဒီမိုကရေစီလိုလားတဲ့သူအားလုံးရဲ့ရည်မှန်းချက်ဖြစ်ပါတယ်နောက်တစ်ခုကတော့ကျမတို့နိုင်ငံမှာအခုအားလုံးအတွက်စိတ်ပူစရာစိတ်ဆွေးမြေ့စရာဖြစ်နေတာကတော့ပြည်တွင်းငြိမ်းချမ်းရေးမရှိတဲ့ကိစ္စပါပဲအထူးသဖြင့်ကချင်ပြည်နယ်မှာဆိုလို့ရှိရင်တိုက်ခိုက်မှုတွေဖြစ်နေတာဟာကျမတို့နိုင်ငံအတွက်အင်မတန်မှစိုးရိမ်ဖွယ်ရာဝန်နာစရာကိစ္စဖြစ်ပါတယ်ကျမဇူလိုင်လတုန်းကဆိုလို့ရှိရင်သမ္မတကြီးဦးသိန်းစိန်နဲ့တိုင်းသားအဖွဲ့အစည်းတချို့ကိုအိတ်ဖွင့်စာပေးပြီးတော့ဒီနိုင်ငံတနိုင်ငံလုံးအပြစ်ခတ်ရစဲရေးလုပ်ဖို့နောက်ပြီးတော့အေးချမ်းချမ်းနဲ့ငြိမ်းနဲ့ဒီပြဿနာတွေကိုဖြေရှင်းဖို့ဟာကိုကျွန်မတိုက်တွန်းခဲ့ပါတယ်ကျွန်မအနေနဲ့ဘယ်နေရာဖြစ်ကူညီနိုင်ကြလို့ရှိလို့ရှိရင်လည်းကူညီချင်ပါတယ်ဆိုတာလည်းကျွန်မပြောခဲ့ပါတယ်အခုလည်းဒီအတိုင်းပါပဲဘယ်တော့ပဲမဆိုကျွန်မတို့အနေနဲ့ကျွန်မတယောက်အနေနဲ့တော်၎င်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့တော်၎င်းဒီသွေးငြိမ်းချမ်းရေးနဲ့ပတ်သက်လို့တနည်းကနေပြီးတော့ကူညီနိုင်မယ်ဆိုလို့ရှိရင်ကျမတို့ကနေပြီးတော့ဝင်ရောက်ပါဝင်ကူညီဖို့အဆင်သင့်ဖြစ်ပါတယ်ဆိုတော့ကျမထပ်မံပြီးတော့ပြောချင်ပါတယ်ကျမတို့နိုင်ငံမှာအခုနှစ်အတွင်းအဖြစ်အပျက်တွေပေါ်မှာအခြေခံပြီးအင်တာမအရေးကြီးတဲ့ကိစ္စတစ်ခုလို့ကျမမြင်လာရတော့ဥပဒေစိုးမိုးရေးကိစ္စပါပဲလူခွင့်ရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်နိုင်ငံရေးကျင်းသားတွေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဒီစီးပွားရေးလူမှုရေးတိုးတက်မှုနဲ့ပဲပတ်သက်လို့ပဲဖြစ်ဖြစ်ဥပဒေစိုးမိုးရေးမရှိလို့ရတော့ကျမတို့ဟာတိတ်ခရီးရောက်နိုင်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံရေးအကျဉ်းသားဆိုတာလေဥပဒေစိုးမိုးရေးရှိတဲ့နိုင်ငံမှာရှိလေရှိတာမရှိပါဘူး။နောက်စီးပွားရေးနဲ့ပတ်သက်လို့ယင်းနှိမ့်မြုံနှံမှုတွေတကယ်ပဲလာစေခြင်းနဲ့ဆိုလို့ရှိရင်
ဒီမှာလဲကျမတို့ဟာဥပဒေစိုးမိုးရေးလိုပါတယ်လာပြီးတော့ရင်းနှီးမှုမြုပ်နှံမှုစဉ်းစားမဲ့သူတွေကဒီနိုင်ငံမှာဥပဒေစိုးမိုးရေးရှိမရှိဆိုတာကိုတေးချာချာကြည့်ပြီးမှသူတို့ရင်းနှီးမဲ့ရင်းနှီးမှုဆိုတာကိုဆုံးဖြတ်မှာဖြစ်ပါတယ်နောက်ပြီးတော့ကျမတို့နိုင်ငံတိုးတက်ရေးအတွက်လူတွေဟာစိတ်လုံခြုံမှုဆိုရင်ဥပဒေစိုးမိုးရေးဆိုတာရှိရပါမယ်ဥပဒေစိုးမိုးရေးကဘာဘာမူတည်လဲဆိုတော့လွတ်လပ်တဲ့တရားရေးမှန်တိုင်ရှိရပါမယ်တရားရေးမှန်တိုင်ဟာလွတ်လပ်ရမယ်တန်ရှင်းရမယ်ဒီလိုတန်ရှင်းပြီးတော့လွတ်လပ်တဲ့တရားရေးမှန်တိုင်မရှိလို့ရတော့ကျမတို့နိုင်ငံမှာဥပဒေစိုးမိုးရေးဆိုတာရှိနိုင်မှာမဟုတ်ပါဘူးဒါဟာနိုင်ငံတနိုင်ငံအတွက်အင်ပတန်မှအရေးကြီးတဲ့ကိစ္စလို့ကျမမြင်ပါတယ်ဒီဟာဒီမိုကရေစီအတွက်မရှိမဖြစ်ရှိရမယ့်ကိစ္စတစ်ခုဖြစ်ပါတယ်ဒီမိုကရေစီအဆောက်အအုံတွေခိုင်မာဖို့ဆိုတာဟာလွတ်လပ်ပြီးသန့်ရှင်းတဲ့တရားရေးမှန်တိုင်ဟာအဓိကချက်ဖြစ်ပါတယ်အဲ့တော့အဲ့ဒီဟာအတွက်ကျမတို့ဟာဆက်ပြီးတော့ကြိုးစားသွားပါမယ်ဆိုတာလည်းကျမပြောချင်ပါတယ်ကျမတို့အရင်နှစ်ကကျမဒီလိုနေ့မှာပေါ့နော်14ရက်နေ့မှာရုံးရှိမှာပြည်သူနဲ့စကားပြောတဲ့အခါမှာကျမတို့ဒီမိုကရေစီကွန်ရက်တစ်ခုဖွဲ့စည်းဖို့ရည်ရွယ်ချက်ရှိတဲ့အကြောင်းကိုပြောခဲ့ပါတယ်ဒီကွန်ရက်ကတော့ကျမတို့အားရလောက်အောင်ကိုကျေပြန့်ခဲ့တယ်လို့ကျမပြောနိုင်ပါတယ်အထူးသဖြင့်ဒီပညာရေးဘက်မှာဆိုလို့ရှိရင်ကျမတို့တော်တော်အောင်မြင်မြင်ရှိပါတယ်တခြားကျန်းမာရေးလူမှုရေးလူသားချင်းစာနာတဲ့အထောက်အကူဘက်တွေမှာလည်းကျမတို့တော်တော်အောင်မြင်မြင်ရှိပါတယ်နောက်ပြီးတော့ခုနကဥပဒေနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်ရှင်းနေကွန်ရက်တွေလည်းကျမတို့ဖွဲ့နိုင်ခဲ့ပါတယ်ဒါဟာကျမတို့ရဲ့ဥပဒေစိုးမိုးရေးကိုအထောက်အကူဖြစ်မယ်လို့ကျမတို့မျှော်လင့်ပါတယ်ဒီလိုတိုးတက်မှုတွေရှိပေမဲ့လုံလောက်သလားဆိုတော့ကျမတို့လုံလောက်တယ်ကျေနပ်လောက်တယ်ဆိုတဲ့စကားလုံးကိုမသုံးချင်ပါဘူး။ဘာဖြစ်လို့လဲဆိုတော့လုံလောက်ပြီးကျေနပ်လောက်ပြီဆိုတဲ့အဓိပ္ပာယ်ကထပ်ပြီးတော့လုပ်ဖို့မလိုတော့ဘူးဆိုတဲ့အဓိပ္ပာယ်လေးနည်းနည်းရောက်လို့ဖြစ်ပါတယ်။ကျမတို့ထပ်ပြီးလုပ်เสียရတယ်အများကြီးရှိပါသေးတယ်။ဒါပေမဲ့လည်းတစ်ဖက်ကလည်းဒီလိုပြုသဘောဆောင်တဲ့အမြင်တွေလည်းကျမတို့လိုပါတယ်။တိုးတက်ဖို့ဆိုတာဟာကျမတို့ဟာအမြင်တွေကိုလည်းပြောင်းလဲတဲ့အချိန်မှာပြောင်းလဲရမယ်။ကျမတို့ဟာယုံကြည်ချက်ပေါ်မှာအခြေခံပြီးတော့စွန့်စားတဲ့အချိန်မှာလည်းစွန့်စားရပါမယ်။အဲ့ဒီလိုလုံးမသာရင်ကျမတို့လိုချင်တဲ့ဒီမိုကရေစီလမ်းကြီးဟာပွင့်သွားမှာပါ။ဒီတော့မပွင့်သေးဘူးလားလို့တချို့ကမေးမယ်။ဒီလိုကျမပြောခြင်းအပြင်ဒီမိုကရေစီလမ်းကြီးဟာမပွင့်သေးဘူးလားလို့ပြောတာလားဆိုလို့ရှိရင်ဒီလမ်းဟာပွင့်ပြီလို့အားလုံးကနေပြီးတော့လက်ခံနိုင်တဲ့အခြေအနေတော့မရောက်သေးပါဘူးလို့ပဲကျမပြောပြရစီ။အဲ့တော့ဒီအခြေအနေရောက်ဖို့ဟာကျမတို့အားလုံးဝိုင်းပြီးတော့ကြိုးစားဖို့လိုပါတယ်။ကျမဒီလောက်ပြောရင်တော်ပြီထင်တယ်ဘာလို့ဆိုမေးမယ်မေးခွန်းတွေအတွက်အချိန်ပိုပေးဖို့ဟာအရေးကြီးတယ်လို့ထင်လို့ပါဟုတ်ပါအဲ့ဒါပါပဲဟိုဟာလေးမနေ့ကရင်းရရှင်းလင်းပွဲမှာဒီလူခွင့်ရေးကော်မရှင်ကနေပြီးတော့နိုင်ငံရေးကျင်းသား900ပဲရှိတယ်လို့ပြောတယ်ဟိုအနောက်မီဒီယာတွေနဲ့ဒီတခြားအဖွဲ့အစည်းတွေကပြောနေတဲ့2000ဆိုတာမဟုတ်ဘူးလို့သူတို့ကပြောနေတယ်တကယ်လို့သာသူတို့ကနိုင်ငံရေးကျင်းသားအားလုံးလွှတ်ပေးပါတယ်ဆိုပြီးတော့900လောက်ပဲလွှတ်ပေးခဲ့လို့ရှိရင်ဒီနေ့ကျင်းသားတွေအတွက်ဘယ်လိုဖြစ်နိုင်မလဲအဲ့တော့အဲ့ဒီပုံမှာအနီတို့ဖွဲ့ချုပ်နေတယ်ဘယ်လိုသဘောထားပါမလဲဟိုစောကကျမနိုင်ငံရေးကျမတို့ဖွဲ့ချုပ်တဲ့စီးရင်မှာတော့နိုင်ငံရေးအကျဉ်းသား925ယောက်လို့ပြောရတယ်ဒါပေမဲ့အခုဟို990နဲ့တယောက်ဖြစ်ပါတယ်ဒါအဖွဲ့ချုပ်တဲ့စီးရင်ထဲမှာဒါဥစ္စာအဖွဲ့ချုပ်တဲ့စီးရင်ကအစိုးရစီးရင်နဲ့200လောက်တော့ကွာပါတယ်200လောက်တည်းပို့ပြီးတော့ပို့တာရှိပါတယ်ဒါပေမဲ့တချို့စီးရင်တွေကဆို2000လောက်ရှိတယ်ဆိုတာမှန်ပါတယ်အဲ့ဒီအပြင်ကနေပြင်ပြရနေတဲ့စီးရင်တွေကိုကျမတို့တတ်နိုင်တဲ့လောက်လိုက်ပြီးတော့စုံစမ်းပါတယ်စုံစမ်းတော့တချို့အဲ့ဒီစီးရင်တွေထဲမှာပါနေတယ်တချို့အကျဉ်းသားတွေကလွတ်သွားတာကြာပြီဆိုတော့ကျမတို့တွေ့ရပါတယ်ဒါပေမဲ့ကျမတို့အားလုံးကိုတော့တိတိကျကျမစုံစမ်းနိုင်သေးပါဘူးအခုကျမတို့990နဲ့တယောက်ဆိုပြီးတော့သတ်မှတ်ထားတာကျမတို့သေးချာအကျဉ်းတောင်တွေထဲမှာရှိသေးတယ်ဆိုတာကိုကျမတို့သိတဲ့နိုင်ငံရေးအကျဉ်းချများဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်လုံလောက်ပြီလားဒီ990နဲ့တယောက်စလုံးမလွတ်သေးဘူးဆိုရင်လွတ်ပါဆိုဆက်ပြီးလောက်အောင်မှာပေါ့အဲ့ဒီလိုမျိုးလွတ်ချင်းမလွတ်ချင်းကဒီ NLD မှတ်ပုံတင်မဲ့မတင်မဲ့ပုံမှာဗာများကြိုးသက်မှုရှိနိုင်တယ်အဲ့ဒါဒီကိစ္စကိုဆက်ရှိရနေကြမှာကတော့ဒီမှတ်ပုံတင်တာမတင်တာကိစ္စမေးပါလို့ကျွန်မပြောထားပြီးသားပါနော်ကိုယ်ကောက်ပြီးတော့မမေးနဲ့မရဘူးကျွန်တော်မော်ဂျာနေကဆင်းတော့ပါကျွန်တော်မေးချင်တာလေဟိုအနီစုအနေနဲ့ထွက်လာပြီးတစ်နှစ်ပြေနောက်ပိုင်းမှာကျွန်တော်တို့ဥအောင်ကြီးနဲ့၄ချိန်သမတိုင်းနဲ့တစ်ချိန်၅ချိန်တွေ့ဆုံခဲ့တယ်ပေါ့အဲတွေ့ဆုံပြီးတော့ပဲဖြစ်ပေါ်လာတဲ့ရလက်တွေ
ရှိတယ်အရောက်ဒီမျိုးစုံရက်တာတွေနိုင်ငံရေးကျင်းသားလွတ်မြောက်တာအဲ့ပေါ်ဒီမှာအနိစုကိုယ်တိုင်သဘောထားအမြင်အားကျင်းတတ်မှုရှိလားဘလို့သဘောထားရှိလဲပေါ့နော်တွေးဆုံပြီးတော့ပဲဖြစ်ပေါ်လာရက်လက်တဲ့ပေါ်အနိစုကျင်းတတ်မှုရှိတယ်ဆိုလည်းဘယ်လောက်တိုင်းတာတွေရှိရဆိုတော့ဒီချက်တော့ပြပြီလားစောစောကပြောခဲ့တဲ့အတိုင်းပဲလေကျင့်တတ်တယ်ဆိုတဲ့စကားလုံးကိုမသုံးချင်ဘူးဆိုတော့ကျင့်တတ်တယ်ဆိုတဲ့အဓိပ္ပာယ်ကထပ်ပြီးတော့လှုပ်ဖို့မလိုတော့ဘူးဆိုတဲ့အဓိပ္ပာယ်လေးနည်းနည်းပါလာလို့ဖြစ်ပါတယ်အဲ့ဒီတော့ကျွန်မပြောချင်တာကတော့ကျွန်မသမဏဝီကြီးဦးသိန်းစိန်နဲ့ပြောဆိုရတဲ့ကိစ္စတွေမှာတော့ကျွန်မအင်တာမအားတက်ပါတယ်သမဏကြီးအနေနဲ့တကယ်ပဲဒီနိုင်ငံမှာတိုးတက်မှုလိုချင်တယ်လို့တော့ကျွန်မတဦးအနေနဲ့တော့ကျွန်မဒီလိုပဲယုံကြည်ပါတယ်ရပ်ပြည်သတင်းဌာနနဲ့အငယ်နင်းတို့မင်းပညာရေးဌာနကတာဝန်ရှိသူတို့နဲ့ဆက်သွယ်မေးမြန်းတဲ့အခါမှာအန်ဒီစုအနေနဲ့ဒီ by election ကိုရွေးကဝင်ဖို့ဆိုဖြစ်နိုင်တယ်ပြောပါဦးမေးလေအဲ့ဒါလေးပေါ့ဘယ်လိုတုံ့ပြန်ပြောဆိုချင်ပါလဲဘာမှမတုံ့ပြန်ပါဘူးဆက်ရှင်းနေကြမှာတုံ့ပြန်အဲ့လိုလုပ်နေရင်တော့ကိုမေးခွန်းကလည်းလွတ်သွားမှာYou stated you were very concerned about the situation in places such as Kachin State. Does that affect your perception or your belief in calls for a commission of inquiry into human rights abuses by this government or the members of the military, either former or present? We've made our view with regard to the commission of inquiry very clear. How we see it is that Professor Quintana is responsible for investigating the human rights situation in Burma. And we believe that he should be given every aid possible to be able to carry out his duties. And if he thinks a commission of inquiry is necessary, then we should back him up. Now, making this quite clear, which Professor Quintana himself has done, that a commission of inquiry is not a tribunal. It is just a fact-finding mission. After House Chairman Janet Zame interview my brother 1990 election resultsကိုအတိအမှတ်ပြုပါတယ်အဲ့ဒီပုံမှာဘာမှပြောထားပါကျမတို့1990ခုနှစ်ရွေးကောက်ပွဲရဲ့တရားဝင်မှုတရားမဝင်မှုဆိုတာတော့ Burma Gazette ထဲမှာထည့်ပြီးသားဆိုတာဒါကတော့ဘလို့မှမိကွန်းထုတ်ဆရာမရှိပါဘူးအဲ့တော့အခုလွတ်တော်ရဲ့ဥက္ကဋ္ဌတယောက်ကနေပြီးတော့ဒီလို1990ခုနှစ်ရွေးကောက်ပွဲမှာ NLD နိုင်ခဲ့တာကိုအတိအမှတ်ပြုပါတယ်ဆိုတာဟာဒါဟာတော့ကောင်းတဲ့လက္ခဏာလို့ကျမတို့မြင်ပါတယ်ဒီဟာပို့ပြီးတော့ဒီနိုင်ငံရေးလုပ်တဲ့နေရာမှာအားလုံးပါဝင်မှုကိုဥတည်ပြီးတော့ပြောတဲ့စကားလို့ကျမတို့ဒီလိုပဲသုံးသပ်ပါတယ်ပြောတဲ့ remarks ဒီ1990 results ကိုတမိုင်းမှာထားခဲ့ဖို့အတွက်လုံလောက်တဲ့အကြောင်းရင်းဖြစ်ပါပြီတမိုင်းမှာထားခဲ့ဖို့ဆိုတာဘာတမိုင်းမှာဝင်တာပဲရှိတယ်ထားခဲ့တယ်ဆိုတာမရှိပါဘူးအဲ့တော့ကျမတို့ရဲ့1990ခုနှစ်ရလာတာတမိုင်းဝင်ရလာဖြစ်ပါတယ်သုံးခုရှိသွားပြီနောင်သားတွေကိုဒီခုရှိသွားပြီမအဲ့လိုမရအောင်နော်တခါတည်းမေးလိုက်ဆက်လို့မရအောင်အဲ့လိုဆိုရင်အားလုံးကဆက်ဖြစ်မယ်ဟုတ်တယ်ရပါသေးလားနောက်တစ်ခွန်းလောက်ပြန်မရအောင်မေးပြစီမှာအေးဝင်းမှာ AP ပါမှာခုနပြောသွားတဲ့အဲမှာဒီမိုကရေစီလမ်းပွင့်နေလို့အများလက်ခံနိုင်တဲ့အခြေအနေမရောက်ဘူးလို့ပြောပါတယ်အဲ့ဒီအခြေအနေရောက်အောင်ဘာတွေလိုနေပါသေးလဲဒါတစ်ခုပါနောက်တစ်ခါတိုင်းရင်းသားတွေနဲ့ offer လုပ်ထားတယ် ceasefire အတွက်ကူညီမယ်လို့ပြောထားပါတယ် Can you spell out the general and specific reconciliation vision ပထမမိကုံမေးရမယ်ဆိုလို့ရှိရင်ပြည်သူတွေဟာတကယ်ပဲသူတို့ရဲ့ဘဝတွေဟာဒီမိုကရေစီစံနှုန်းဓာတ်တွေနဲ့ညီအောင်လို့ဖြစ်နိုင်တယ်ဆိုတာယုံကြည်လာလို့ရှိရင်တော့ဒါဟာလမ်းပွင့်နေလို့ဆိုအောင်မဟုတ်ဘူးပုံပြတိကျကျပြောရင်တော့ကျမရဲ့အမြင်မှာတော့ဥပဒေစိုးမိုးရေးရှိတယ်ဆိုတာပြည်သူတွေကယုံကြည်လာနိုင်လို့ရှိရင်တော့ဒီမိုကရေစီလမ်းကြီးကကောင်းကောင်းပွင့်သွားပြီလို့ကျမတို့ပြောနိုင်မှာဖြစ်ပါတယ်တိုင်းသားတွေနဲ့ပတ်သက်လို့ကတော့ကျမတို့ကတော့တိုင်းသားတွေနဲ့ငြိမ်းချမ်းမှုဆိုလို့ရှိရင်ဒီဒန်းတူညီတူရေးဆိုတာရှိရမယ်အပြန်အလှန်လေးစားခြင်းအပြန်အလှန်လုံခြုံခြင်းဆိုတာရှိရမယ်ဒါတွေကနေချင်းညာချင်းဖြစ်နိုင်တဲ့ကိစ္စတွေမဟုတ်ပါဘူးကျမတို့ဒီတိုင်းရင်းသားတွေနဲ့တိုင်းရင်းသားတွေအားလုံးနော်တိုင်းရင်းသားတွေထဲမှာကျမဗမာကိုထည့်ပြောပါတယ်ကျမတိုင်းရင်းသားတွေကြားမှာအေးချမ်းမှုဆိုတာဟာ
အားလုံးဗမာတွေကလည်းတခြားတိုင်းသားတွေနဲ့တူတူပဲအားလုံးကအေးချမ်းချမ်းနေဖို့ဆိုလို့ရှိရင်ကျမတို့အင်တာစူးစမ်းပြီးလုပ်နိုင်လုပ်ရမယ့်ကိစ္စပါလွယ်လွယ်နဲ့တော့ဖြစ်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့သမိုင်းအစဉ်လားအရာကိုတယောက်နဲ့တယောက်ကိုမယုံကြည်တဲ့စိတ်တွေတယောက်နဲ့တယောက်ကိုတန်တရားနဲ့မြင်တဲ့အလေးအထားတွေကရှိနေတယ်ဆိုတော့ဒါတွေပပျောက်အောင်ဆိုတာကျမတို့ရဲ့အဖွဲ့ချုပ်ကနိုင်ငံရေးမူအရပြောရမယ်ဆိုရင်ပထမဆုံးစလုပ်ရမှာတော့တွေးဆုံဆွေးနွေးရေးပဲရိုးရိုးသားသားနဲ့ပွန့်ပွန့်လင်းလင်းအမြင်အချင်းဖလှယ်နိုင်မဲ့တွေးဆုံဆွေးနွေးရေးဆိုတာအရေးကြီးဆုံးဖြစ်ပါတယ်အဲ့တော့တွေးဆုံဆွေးနွေးရေးဖြစ်ဖို့ဆိုတာတယောက်နဲ့တယောက်ပြည့်နေလို့တော့မဖြစ်ဘူးလေအပြစ်ခတ်ရဆဲရမှာပေါ့ဟုတ်ပါကျမအမေကစားရှင်ပါရှင်MoeMaKaမီဒီယာဂရုကတာဝန်ခံအယ်ဒီတာပါကျမမေကို2ခုလောက်မေးချင်ပါတယ်ရှင်ကျမမေကအန်တီနေအခြေချုပ်ကနေလွတ်မြောက်ပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးပိုင်းဆိုင်ရာတွေပြည်ပြောင်းလဲမှုတွေတိုးတက်လာတဲ့အခြေအနေကိုကျမတို့တွေ့မြင်ရပါတယ်နောက်တစ်ချက်ကတော့တိုင်းရင်းသားရေးတွေမှာတော့တိုးတက်ဖို့ကနှေးကွေးနေတာကိုကျမတို့တွေ့မြင်ရတဲ့အတွက်အားကြောင့်ခုလိုနှေးကွေးနေတာလဲဆိုတော့အန်တီအနေနဲ့ဘယ်လိုများသုံးသပ်လို့ရပါလဲရှင်အဲ့မေကွာတစ်ခုပါနောက်တစ်ခုကကြတော့တစ်နှစ်တွင်းမှာ UN အဖွဲ့အစည်းတွေရဲ့ပူးပေါင်းပါဝင်မှုနဲ့ပတ်သက်ပြီးတော့အန်တီအနေနဲ့ဘယ်လိုများမြင်ပါသလဲရှင်အဲ့နှစ်ခုပါဟုတ် UN အဖွဲ့အစည်းတွေကတိုင်းရင်းသားကိစ္စနဲ့ပတ်သက်လို့လားတခြားကိစ္စတွေနဲ့ပတ်သက်လို့တခြားကိစ္စနိုင်ငံရေးဟုတ်ကဲ့ဟိုတိုင်းသားတွေနဲ့ပတ်သက်လို့ကျမတို့လိုချင်တဲ့လောက်တိုးတက်မှုမရှိတာဟာစောစောကပြောခဲ့တဲ့အတိုင်းပဲအင်တာမနှစ်ပရိစ္ဆေဒများစွာရှိခဲ့တဲ့တန်တရားတွေတူပေါ်တူတန်တရားရှိခဲ့တာတွေနောက်ပြီးတော့လည်းဒီတိုင်းသားတွေပေါ်မှာခံပြင်းအောင်လို့တိုင်းသားတွေခံပြင်းစေမဲ့ဖြစ်ရတဲ့ဟာလည်းအများကြီးရှိခဲ့ပါတယ်ကျမတို့တွေကအဖြစ်ကိုအဖြစ်တိုင်းရင်ဆိုင်ရမယ်အခြေအနေတစ်ခုကိုပြုပြင်ဖို့ဆိုတာဟာဘာဖြစ်လို့ဒီအခြေအနေကဖြစ်လာတယ်ဒီအခြေအနေမှာဘာပြဿနာတွေရှိခဲ့တာလဲဆိုတော့ဒါကိုကျမတို့ကညပြီးတော့ရဲရင်ဆိုင်ပြီးတော့မှဒီဟာကိုပညာဉာဏ်နဲ့မေတ္တာစေတနာနဲ့ဖြေရှင်းရမှာဖြစ်ပါတယ်ဒါစစောကတည်းကပြောပြပါပြီဒါလွယ်လွယ်နဲ့ဖြေရှင်းလို့ရတဲ့ကိစ္စမဟုတ်ပါဘူးဟိုဥပဒေတစ်ခုဆိုတာဟာဒီလွတ်တော်ထဲမှာဥပဒေကိုပြုပြင်လိုက်လို့တော့ရတယ်ဒါပေမဲ့ဥပဒေရဲ့အကျိုးသက်ရောက်မှုတွေကတော့မှပေါ်ဖို့ဆိုတာတော်တော်ကြာပါတယ်အဲ့တော့ဒီလိုစိတ်ချင်းညီညွတ်အောင်လုပ်ဖို့ဆိုတာတော့ဥပဒေတစ်ခုထုတ်ထားတဲ့အများကြီးပို့ပြီးတော့ခဲရင်တယ်အဲ့ဒီအကျိုးဆက်တွေတကယ်ပေါ်ပေါက်လာဖို့ဆိုတဲ့အချိန်အများကြီးယူရမှာဖြစ်ပါတယ်ဒီကုလသမဂ္ဂရဲ့အဖွဲ့အစည်းတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်ကျမဒီနေ့အတွင်းမှာဆိုရင်အထူးဖြင့် UNDP ပေါ့နော်ဖွံ့ဖြိုးရေးအစီအစဉ်နဲ့ပုဂ္ဂိုလ်များနဲ့မကြာခဏမြန်မာနိုင်ငံမှာဖွံ့ဖြိုးရေးအတွက်ဘာတွေလုပ်တင်နေဆိုတာကိုကျမတို့ဆွေးနွေးတာရှိပါတယ်အဲ့ဒီဆွေးနွေးတဲ့ရလဒ်တွေအရာကျမတို့အနေနဲ့ဒီနိုင်ငံကအဆင်းရဲဆုံးအတိုင်းဝိုင်းနေပေါ့နော်တောနေမြို့နေလူဒန်းစားဆင်းရဲနွမ်းပါနေတဲ့လူဒန်းစားတွေကိုဘယ်လိုရေဒိုကာလအတွင်းအခြေအနေကောင်းလာအောင်လို့ကူညီရမယ်ဆိုတော့ကျမတို့အဓိကထားပြီးတော့ဆွေးနွေးတာတွေရှိပါတယ်အဲ့ဒီဟာတွေဆွေးနွေးတဲ့ကိစ္စတွေရဲ့အကျိုးဆက်အရာလဲကျမတို့တိုးတက်မှုတစုံတရာကိုမကြခင်မြင်နိုင်မယ်လို့ကျမတို့မျှော်လင့်ပါတယ်Previous နေဦးပါအနည်းအနေနဲ့ပြောပြောင်းတဲ့နီလာနဲ့ပေါင်းမယ်လို့ပြောထားပါတယ်ပြောပြောင်းတဲ့နီလာကမြန်မာနိုင်ငံကိုစစ်မှန်တဲ့ဒီမိုကရေစီရနိုင်များနိုင်အောင်အန်တီသဘောထားတွေကိုသိလို့ပါတယ်နော်ပျော်ပါးတဲ့နီလာဆိုတဲ့စကားကလေနည်းနည်းတော့အဓိပ္ပာယ်ဖော်ရတာခက်တယ်ပေါ့နော်အဒီမဲပြောပါတယ်တင်းမာတာနဲ့ဒီခိုင်မာတာနဲ့မတူဘူးပေါ့နော်နောက်ပြီးတော့ပျော်ပြောင်းတာနဲ့ပျော့ညံ့တာနဲ့မတူဘူးဆိုပြီးတော့ခဏခဏပြောပါတယ်အဲ့တော့ပျော်ပြောင်းတဲ့ညီလာဆိုတာဟာပျော့ညံ့တဲ့ညီလာမဟုတ်ပါဘူးဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်ဒီလိုပေါ့နော်စတီဂျိုးတစ်ခုဆိုတာဟာအင်မတန်ပျော့ပြောင်းနေအင်မတန်မှတန်မာပါတယ်ဒီလိုပဲပျော့ပြောင်းတဲ့ညီလာဆိုတာဟာတန်တန်မာမာနဲ့ပျော့ပြောင်းနဲ့လိုရင်လိုသလိုပြောင်းလဲနိုင်တယ်ဆိုပေမဲ့လည်းမူဆိုတာဟာခိုင်ခိုင်မာမာရှိတဲ့နီလာကိုဆိုတာပါဒီအနေနဲ့ထိတ်တဲ့ရင်ဆိုင်ရေးကိုဟောအန်တီအနေနဲ့နှစ်သက်ပါကွာထိတ်တဲ့ရင်ဆိုင်ရေးဆိုတာကိုလည်းဘယ်လိုအဓိပ္ပာယ်ဖော်ကြလဲအဲ့ဒီထိတ်တဲ့ရင်ဆိုင်ရေးဆိုတာလေအန်တီတို့စသုံးခဲ့တဲ့အသုံးတော့မဟုတ်ပါဘူးအန်တီမှတ်မိသလောက်ကတော့ဒီသတင်းစာတွေထဲမှာစပြီးတော့ထိတ်တဲ့ရင်ဆိုင်ပါတယ်ဆိုပြီးတော့သုံးတာပဲဒီတော့အခုဆိုလို့ရှိရင်ဒါထိတ်တဲ့ရင်ဆိုင်နေတယ်လို့ပြောရမှာတယောက်နဲ့တယောက်မင်းချင်းဆိုင်ပြီးတော့ဟလာတယောက်ကမေးတယ်တယောက်ကဖြေတယ်တယောက်ကမေးတယ်တယောက်ကရှောင်တယ်ဆိုပါတော့အဲ့ဒါကိုထိတ်တဲ့ရင်ဆိုင်တယ်လို့ပြောရမှာဒါဟာရင်ဆိုင်တာပဲရင်ဆိုင်တာဆိုတာရင်ဆိုင်တဲ့ကိစ္စတွေရင်ဆိုင်ရမှာပဲအဲ့လိုရင်ဆိုင်လို့ထိတ်တိုက်ဆိုတာထည့်ဖို့မလိုပါဘူးThis is from Japanese newspapers, simply.
ask about how do you see the recent government policy like the redux of political party registration law like the labor union law. How do you see that? What is your opinion about those kind of policy change of Tencent administration? And Nautakuga. ဘာလို့ပြောတာလဲဗမာလိုပဲပြောလေ အမြတ်ချင်မှတပည့် and my one question is so now Tencent administration is Tencent administration is seeking of chairmanship of ASEAN in 2014. Do you support this chairmanship? With regard to the first question, I think the amendments to the elections and political party registration laws have come about through negotiations between the government and ourselves. With regard to the labor laws, I think these are a result of negotiations between the ILO and the government. You talked about the chairmanship of ASEAN. I've always said that as far as I'm concerned, what is more important than the chairmanship of ASEAN is that the lives of the people of our country should improve visibly. Indeed. မိုင်းနီချီတင်းစားပါနေနေပါအန်ဒီပြောသွားတဲ့စကားထဲမှာလေဟိုယင်းနှိမ့်မြုံနယ်မှုတွေရှိလာဖို့က rule of law လဲလိုအပ်ပါတယ်လို့ပြောတော့အဲ့ဒီခါကျတော့အဲ့ rule of law လဲရှိလာမယ်ဆိုရင်ယင်းနှိမ့်မြုံနယ်မှုတွေဟိုဝင်လာလဲကိစ္စမရှိပါဘူးလို့များယူဆလို့ရနိုင်မှာသလားဆိုတာရယ်နောက်တစ်ခုကတော့လေဟိုအန်ဒီဖြေနိုင်ရင်လည်းဖြေပေးပါနိုဝင်ဘာလ18ရက်နေ့ကျရင် Central Committee Member တွေကိုလေဖိတ်ခေါ်ပြီးတော့သူတို့ရဲ့သဘောထားကောက်ခံမယ်ဆိုတဲ့နေရာမှာမဲခွဲစနစ်နဲ့သွားမှာလား consensus ယူမှာလားဆိုတာလေးပါဒီယင်းနှိမ့်မှောင်ရနဲ့ပတ်သက်လို့ဆိုလို့ရှိရင်ကျမတို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့ကြေညာချက်တစ်ခုထုတ်ပြီးသားဖြစ်ပါတယ်အဲ့တော့အဲ့ဒီကြေညာချက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ယင်းနှိမ့်မှောင်ရပြောင်းတာမှုနဲ့ပတ်သက်လို့မြို့သားဒီမိုကရေစီရဲ့ဖွဲ့ချုပ်ကအမြင်တွေကိုတိတိကျကျသိရပါလိမ့်မယ်အခုဒီမှာပြောလာတဲ့ပို့ပြီးတော့စုံလင်မှာပါအဲ့တော့ကျမတို့ကယင်းနှိမ့်မြုံနှံမှုကိုဖိတ်ခေါ်တယ်ဆိုတဲ့သဘောနဲ့ဘယ်လိုယင်းနှိမ့်မြုံနှံမှုဟာတိုင်းပြည်ကိုအကျိုးပြုမယ်ဆိုတဲ့သဘောနဲ့ပြောတာဖြစ်ပါတယ် Now ခုနကတော့ဒီဘ whole committee နဲ့တွေ့တဲ့အခါကျရင်ဘယ်လိုနည်းနဲ့ဆုံးဖြတ်မယ်ဆိုတော့အဲ့ဒီနေ့ကျမတို့တွေ့ဆုံတဲ့အခါကျရင်ဆုံးဖြတ်မှာဖြစ်ပါတယ် Okayဒီဥစ္စာကိုကျွန်တော် level media ပါဒီပြောရတဲ့အထက်မှာဒီလွတ်လပ်တန်ရှင်းတဲ့တရားရေးမှန်တိုင်းအတွက်ချူစားသွားမယ်လို့ပြောရပါတယ်ခင်ဗျ။အဲဆိုလက်ရှိတရားရေးမှန်တိုင်းကလွတ်လပ်တန်ရှင်းမှုမရှိတဲ့သဘောစပါခင်ဗျ။ အဲ့လိုပဲယူဆရမှာပဲဒါပုံမှန်လင်းပြောရမယ်ဆိုလို့ရှိရင်ဘာဖြစ်လို့လဲဆိုတော့ဟိုအခုဒါအများသိနေတဲ့ကိစ္စပဲလေကျမတို့နိုင်ငံရေးကျင်းသားတော်တော်များများဟာလေအကျဉ်းတောင်နဲ့ရောက်သွားတာဟာလွတ်လပ်ပြီးတော့တရားမျှတပြီးတော့တန်ရှင်းတဲ့ဟိုတရားရေးမှန်တိုင်းမရှိလို့ပါပဲ ဒီအမင်းနေနဲ့ဒီကောင်လေးတော့မေးချင်ပါတယ်ခုနကလိုပါပဲဥပဒေရေးရာနဲ့ပတ်သက်ပြီးအန်ဒီယိုဟိုဆက်လက်ပြီးတော့ဒါခိုင်မာဖို့ confirm ဖြစ်ဖို့အတွက်အန်ဒီယိုဆက်လက်လုပ်ဆောင်သွားမယ်လို့ပြောပါတယ်အဲ့ဟာဆိုရတည့်ရဲ့အနေနဲ့ပဲဟိုကျွန်တော်အစိုးရအနေနဲ့ပဲလုပ်လို့ရတဲ့အတွက်အန်ဒီယိုအနေနဲ့ရောဘယ်လိုမျိုး confirm ဖြစ်အောင်လုပ်ပါမယ်လို့အန်ဒီရွယ်ထားပါတယ်ပြည်သူတွေနဲ့နိုင်ငံရေးပါတီတွေရဲ့တာဝန်ဟာအစိုးရတွေလှုပ်တင်လှုပ်ထိုက်တာလှုပ်အောင်လို့ဒါတိုက်တွန်းမှုပဲနီးမျိုးမျိုးနဲ့တိုက်တွန်းမှုပြောဆိုလို့ဖြစ်ပါတယ်အဲ့တော့ဒါအန်ဒီတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကလည်းနီးမျိုးမျိုးနဲ့တိုက်တွန်းပြောဆိုမယ်အဲ့တော့ပြည်သူတွေအနေနဲ့လည်းနီးမျိုးမျိုးနဲ့တိုက်တွန်းပြောဆိုဖို့လိုပါတယ်ဒီမိုကရေစီလိုချင်တဲ့ပြည်သူတွေဟာဘယ်နိုင်ငံရေးအဖွဲ့အစည်းဘယ်ပုဂ္ဂိုလ်မှအားကိုးပြီးတော့လုံးဝအားကိုးပြီးတော့နေလို့မဖြစ်ပါဘူးကိုလိုချင်တဲ့ကိစ္စတွေကိုလိုချင်တာလိုချင်တဲ့ကိစ္စတွေအတွက်ကိုယ်တိုင်ကလှုပ်ရှားဖို့လည်းလိုပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်7 news ကြာနေပါခင်ဗျာအားမယ်ပါ
အန်တီကိုမေးခွန်းတစ်ခုမေးပြရစီခင်ဗျာပထမမေးခွန်းကတော့ကျွန်တော်တို့ဒီပြည်သူတွေကဒီအန်တီပေါ်မှာခေါင်းဆောင်မှုကျွန်တော်တို့အများလဲမျှော်နေတယ်အများလဲယုံကြည်တယ်ပြီးခဲ့တဲ့နှစ်ကလည်းဒီတိုင်းပဲဒီနှစ်မှာလည်းလာတူပဲသူတို့ကအန်တီရဲ့ဥဆောင်မှုအန်တီရဲ့ခေါင်းဆောင်မှုသူတို့ကအများလဲမျှော်နေနေတာဆိုတော့ဒီရှင်းလင်းပွဲတစ်နှစ်ပြည့်ရှင်းလင်းပွဲကနေပြီးတော့ပြည်သူလူထုအတွက်ကျွန်တော်တို့ဘယ်လိုသတင်းစကားလေးများပါချင်လဲဆိုတာကိုကျွန်တော်ကပထမမေးချင်ပါတယ်နောက်ကျွန်တော်တို့ဒုတိယမေးခွန်းကတော့အန်တီလည်းမနေ့ကဒီချိန်မှာကျွန်တော်တို့ဒီကျွန်တော်နေကျေချုပ်ကလွတ်လာပြီးတော့စပြောပါပြီဒါပေမဲ့အဲ့ဒီတော့အန်တီတွေးထင်ထားခဲ့တဲ့အနေထားတွေနဲ့အခုတစ်နှစ်ပြည့်တဲ့အခါမှာကျွန်တော်တို့ဒီအစိုးရနဲ့ပြည်ဆောင်ဆွေးနွေးမှုတွေပူးပေါင်းဆောင်ရွက်မှုတွေရောနိုင်ငံရေးအရပြင်ပြောင်းလဲမှုတွေမှာနိုင်ငံရေးအရအောင်စီးပွားရေးအရပြင်ပြောင်းလဲမှုအားလုံးတွေမှာဘယ်ပြင်ပြောင်းလဲမှုတွေကိုအန်တီအနေနဲ့အတိမတ်ပြုပါလဲဘယ်လိုအတိမတ်ပြုလဲအားလေးတစ်ချက်ပြောပြပါနိုင်ပြည်သူတွေကိုစကားပြပါရမယ်ဆိုရင်ခုနကပြောလိုက်တဲ့စကားပဲပြန်ပါမှာပဲဒီမိုကရေစီလိုချင်လို့ရှိလို့ရှိရင်ပြည်သူတွေမှာလည်းတာဝန်ရှိတယ်ဆိုတာကိုမမေ့ဖို့လိုပါတယ်ဒီနိုင်ငံရေးပါတီတွေအဖွဲ့အစည်းတွေတော့ခုနကပြောသလိုပေါ့နော်အန်တီရဲ့ဥဆောင်မှုကိုအားကိုးပါတယ်ဆိုတာလူတဦးတယောက်ရဲ့ဥဆောင်မှုလူဦးတယောက်ကိုတိတ်ပြီးတော့အားကိုးလို့ရှိလို့ရှိရင်ဒီမိုကရေစီအတွက်မကောင်းပါဘူးဒီမိုကရေစီရှင်သန်ဖို့ဒီမိုကရေစီခိုင်မာဖို့ဆိုတာပြည်သူတွေကမိမိတို့ကိုယ်တိုင်ပါဝင်ပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ချင်တဲ့စိတ်တွေတိုးတက်လာဖို့လိုပါတယ်အဲ့ဒါအတွက်လည်းအန်တီတို့ကအဓိကစ조사တာပါအန်တီတို့ပြည်သူတွေကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ကအဓိကလုပ်ငန်းတွေဟာပြည်သူတွေရဲ့စိတ်ထဲမှာဒီမိုကရေစီစံနှုန်းဓာတ်တွေခိုင်ခိုင်မာမာဖြစ်လာဖို့ဖြစ်ပါတယ်ဒီမိုကရေစီစံနှုန်းဓာတ်တွေအရာလဲလှုပ်ရှားရဲဖို့လှုပ်ရှားတဲ့အချိန်မှာလှုပ်ရှားရဲဖို့အဲ့ဒီဟာအဲ့ဒီလိုစိတ်တွေဖြစ်အောင်လို့လုပ်ရမှာဖြစ်ပါတယ်နောက်တစ်ခုကရှင်အဲ့ဒါပြင်းပြောင်းနေဟုတ်ဘယ်အဲ့ဒါတွေကတော့အန်တီကတော့တစ်ခုချင်းစောစောကဟိုစားဗမာလူပြောတဲ့တုန်းကမပါသွားဘူးထင်တယ်ဒီလိုတိုးတက်မှုတွေနဲ့ပတ်သက်လို့ရှိလို့ရှင်အားလုံးခြုံငုံပြီးကြည့်မယ်အစားပေါ့နော်တစ်ခုချင်းအန်တီကတော့ကြည့်စေချင်ပါတယ်ဥပမာဆိုလို့ရှိရင်တချို့ကဆိုလို့ရှိရင်ဒါအခုသူတို့ဆွေးနေတာပေါ့နော်သူတို့နိုင်ငံခြားမှာတုံးတဲ့အတုံးနှုံရဆိုတော့ဒီဖန်ခွက်ကတဝက်လိုနေသလားပေါ့နော်တဝက်ပြည့်နေသလားတဝက်တောင်ရှိတယ်လို့ပြောမလားတဝက်ပဲရှိတယ်လို့ပြောမလားပေါ့နော်အဲ့တော့ကျမတို့ကတဝက်ရှိတာတို့တဝက်မရှိတာတို့အစားတိတိကျကျဘာရှိတယ်ဘာမရှိဘူးအဲ့ဒီအမြင်နဲ့ကြည့်စေချင်ပါတယ်အဲ့ဒီတော့အခုဒီတစ်နှစ်အတွင်းမှာတိုးတက်လာမှုတွေထဲမှာဘာတစ်ခုထောက်ပြရမလဲဆိုရင်အခုဒီလိုသတင်းစာရှင်းလင်းပွဲတစ်ခုလုပ်နိုင်တာလဲတိုးတက်မှုတစ်ခုလို့ကျွန်မပြောလို့ရမယ်လို့ထင်ပါတယ်အဲ့ဒါတွေမကဘူးဒီနှစ်မှာဆိုလို့ရှိရင်အရင်နှစ်ကအဒီလွတ်လာတဲ့အချိန်ကနေစလို့ရှိရင်သတင်းတောက်တွေအထူးသဖြင့်လူငယ်သတင်းတောက်တွေပို့ပြီးများလာတယ်လို့ဟုတ်လားအမြင်ကြပဲများလာလားတကယ်များလာရလားတကယ်များလာတယ်အဲ့ဒါလေတိုးတက်မှုပဲအဲ့တော့အဲ့ဒီတိုးတက်မှုဖြစ်အောင်လို့ကတော့ဒါအစိုးရကြီးပဲလုပ်ပေးလို့လည်းမဟုတ်ဘူးနိုင်ငံရေးဖွဲ့စည်းတွေလည်းလုပ်ပေးလို့ကြီးပဲလည်းမဟုတ်ဘူးဒီသတင်းတောက်လုပ်ချင်တဲ့လူငယ်တွေကိုယ်တိုင်ကစူးစမ်းလို့ပဲအဲ့တော့ကိုလိုချင်တာကိုဖြစ်အောင်ကိုလုပ်ရမှာပဲအဲ့တော့ဘောစီမြန်မာကြာနေရပါဒါမေဝနှစ်ခုမေးနေပါနော်ဒီပြောသူအနည်းစုပြောရလဲဟောပေါ့တိုင်းရင်းသားရေးတွေမှာဝင်ရောက်ဖြည့်ရှင်းပေးမယ်ဆိုတော့အစိုးရနဲ့တိုင်းရင်းသားရေးကိုလားဘယ်လိုမျိုးဝင်ရောက်ဖြည့်ရှင်းပေးမှာလဲဆိုတော့သိချင်ပါတယ်ဒုတိယမေးခွန်းကကြတော့လက်ရှိအစိုးရတိုင်းရင်းသားရေးတွေကိုဝင်ရောက်ဆွေးနွေးဖို့အန်တီကိုပြမြူထားရလားအမဘယ်လိုကြောက်ရောက်ဆွေးနွေးမယ်ဟုတ်ဒါကုန်းကနေပြောသေးချာပြောပြီးပြီလေအန်တီအနေနဲ့ကမ်းလှမ်းထားတာဆိုတာဒါရှင်းရှင်းလင်းလင်းပြောထားတာပဲဘယ်ဒီလိုအစိုးရကလည်းလုတ်ခိုင်းလို့မဟုတ်ဘူးလုတ်ဖို့ခွင့်ပေးထားတာလည်းမဟုတ်ဘူးဒါပေမဲ့အန်တီအနေနဲ့ကမ်းလှမ်းထားတယ်ဆိုတာဒါကိုပြောတာပါပဲအဲ့တော့ဘာအတွက်ကမ်းလှမ်းနေဆိုတာပြည်တွင်းငြိမ်းချမ်းရေးအတွက်ပါပြည်တွင်းငြိမ်းချမ်းရေးအတွက်ဆိုတော့ဘယ်နေရာကနေဖြစ်ဘယ်ကဏ္ဍကနေဖြစ်အန်တီတယောက်အနေနဲ့ပဲဖြစ်စေအမျိုးသားဒီမိုကရေစီဖွဲ့ချုပ်အနေနဲ့ဖြစ်စေပါဝင်ပြီးတော့ကူညီမှိုင်မယ်ဆိုလို့ရှိရင်ကူညီဖို့အဆင်သင့်ပါပဲဆိုတာကိုပြောတာဖြစ်ပါတယ်အဲ့တော့မျိုးမငြိမ်ပါတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ဘိုးလုံးမှုဆောင်ဖွဲ့မှာမျိုးဆက်တဲ့လူငယ်များဖြည့်ဆည်းပြီးပြန်လဲဖွဲ့စည်းဖို့စိတ်ကူးရှိပါလားဆိုတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ပြန်လဲပြီးတော့မှတ်ပုံတင်မယ်မတင်မယ်လို့မပြောရသေးတဲ့အချိန်ချိန်မှာဒီဟာကိုကျမတို့ဆွေးနွေးလို့မဖြစ်ပါဘူးအဲ့တော့ကျမပြောတဲ့အတိုင်းပဲ18ရက်နေ့အထိစောင့်ပါDo you think the foreign community is striking the right balance now in reacting to what's changing in Burma right now? Should they be doing more maybe? I think they are trying their best.
Because even the people of Burma themselves are not always certain as to how to react to recent developments. So I do not think we could expect a foreign community to know exactly how to react. I think everybody is trying their best, and we appreciate that very much. And I hope that they will keep up the support for the democratic process in Burma. You've told us not to use black and white expressions, but I wonder at this point, do you trust the President and his government in their negotiations? And secondly, I'd just like to check if Burma is on a new road of reform and development, what message do you have for China going forward? Thank you. With regard to whether or not I trust President Thein Sein and his government, in fact, I haven't met all the members of the government, so I cannot answer this question in a general way. But I have met President Thein Sein, and I personally believe that he is very genuine in his desire for the process of democratization. Now, my message to China has always remained the same. China and Burma are neighbors and will always be neighbors as long as the world stands. And because of that, we are particularly anxious that our relations should be good. We have had very good relations with China ever since we became independent in 1948. And although, of course, there can be bumps and kinks in the relationship between any two countries, I'm confident that we will be able to overcome these difficulties and re-establish the friendly relations we've always enjoyed. ဟုတ်ကဲ့ရှင် Vice Chair ပါရှင်စင်မလာထေးပါရှင်အန်ဒီကိုမေကုန်းလေးနှစ်ခုလောက်မေးချင်ပါတယ်ရှင်ခုနကပြောသွားရပါတော့ဒီဥပဒေစိုးမိုးရေးကဒီလူမှုရေးစီးပွားရေးအကောင်လုံးပေါ့အရေးကြီးရပေါ့အဲ့ဒါတရားရေးမှန်တိုင်ကလည်းလက်တလုံးမှာခုနအန်ဒီပြောသွားသလိုအခြေအနေဆိုတော့လေရှေ့ဆက်ပြီးတော့ဘယ်လိုမျိုးလုပ်လို့ရှိရင်ဘယ်သူတွေဘယ်ဖွဲ့စည်းတွေပူးပေါင်းပြီးတော့ဘယ်လိုနီးလန်းမျိုးနဲ့ဒီတရားရေးမှန်တိုင်အမြန်ဆုံးအစဉ်ပြေဆုံးတဲ့အတန်ရှင်းဆုံးဖြစ်အောင်လို့လှုပ်ဆောင်ရမယ်ဆိုတာသိချင်ပါတယ်ဒါတစ်ချက်ပေါ့နော်နောက်တစ်ခုကကြတော့ခုနပြောသလိုပဲဒီ FDI တွေပေါ့နော်မြန်မာနိုင်ငံကိုလာဖို့အဲ့လာဖို့မှာခုနအန်ဒီပြောတဲ့အချက်တွေလို့တို့နောက်တစ်ခုကဆန်ရှင်ပေါ့အခုဆိုရင်ဒီအိန္ဒိယလာတဲ့ exam ban လိုမျိုးဖန်မျိုးတွေရောပြီးတော့တခြားခု ATP ban တော့သူတို့ဆိုလည်းပြောထားတယ်သူဆန်ရှင်ကြောင့်မို့ပုံညီဖို့ကိစ္စတွေရောပြီးတော့တခြားစီးပွားရေးဆိုင်ရာရှင်းရှင်းညွှန်တယ်မှုတွေရောသူတို့ကတလောချိန်နေမှာမလာနိုင်သေးဘူးစောင့်နေပါတယ်လို့ပြောပါတယ်အဲ့ဒီအတွက်ကိုမေးကြည့်ရတော့ EU လည်းတခုတော့မေးကြည့်ရဒီ EU delegation ကိုပြီးတော့အန်ဒီတို့ NLD ကဒီမှတ်ပေါက်တင်တာနဲ့မဆိုင်ဘူးပေါ့နော်အများကြီးချိုးတဲ့မှုမရှိဘူးလို့တော့ပြောတယ်ဒါပေမဲ့အန်ဒီအနေနဲ့ရောအဲ့ဒီပေါ်မှာမှတ်ပေါက်တင်မတင်ပေါ်မှာဆန်ရှင်နေနဲ့ဘယ်လိုမျိုးပတ်သက်နိုင်တယ်လို့ထင်ပါတယ်လေပြီးတော့ဒါမှမဟုတ်ရင်ဒီမှတ်ပေါက်တင်တာနဲ့မဆိုင်ဘဲနဲ့ရောဘယ်လိုမျိုးဆန်ရှင်ကိုဖြုတ်ဖို့အတွက်တိုက်တွန်းမှုရှိပါတယ်လေအဲ့ဒါလေးသိချင်ပါတယ်ရှင်ဥပဒေစိုးမိုးရေးနဲ့ပတ်သက်လို့နောက်ပြီးတော့လွတ်လပ်ပြီးတရားမျှတတဲ့တရားရေးမှန်တိုင်ရှိဖို့ဆိုတာဟာအန်ဒီစောစောကပြောသလိုပဲလူတိုင်းကနေပြီးတော့စူးစမ်းရမယ်ဆိုတာအန်ဒီတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်စူးစမ်းပုံတစ်ခုကတော့ဒီဥပဒေအထောက်အကူအဖွဲ့ထူထောင်ထားခြင်းဖြစ်ပါတယ်ဒီဥပဒေအထောက်အကူအဖွဲ့ကအန်ဒီတို့ရဲ့ပြည်သူတွေကိုဒါနိုင်ငံရေးနဲ့ပတ်သက်တဲ့သူတွေကမဟုတ်ပါဘူးပြည်သူအများစုကလည်းမသိပေမဲ့အန်ဒီတို့ကပြည်သူတွေအားလုံးကိုတရားဥပဒေရှင်းမှောက်မှာမျှမျှတတစီရင်ခံချက်တွေရဖို့ကိုကူညီပါတယ်အဲ့လိုနည်းနဲ့တော့အန်ဒီတို့ကနေပြီးတော့တရားဥပဒေတရားရေးမှန်တိုင်ကိုခိုင်မာအောင်လို့စူးစမ်းပါတယ်ပြည်သူတွေဘက်ကလည်းထောက်ပြရမယ်မတရားတာတွေရှိရင်ထောက်ပြရမယ်ဒီလိုထောက်ပြခြင်းအားဖြင့်သာဒီလိုကိစ္စတွေဟာပြောင်းလဲဖို့လိုတယ်ဆိုတာကိုအစိုးရကနေပြီးတော့ကွက်ကွက်ကွင်းကွင်းမြင်လာမှာဖြစ်ပါတယ်ဒီ sanctions နဲ့ပတ်သက်လို့ကတော့ sanctions ဆိုဘာဖြစ်လို့ဒီလောက်ရလဲဆိုတာကို sanctions လောက်ထားတဲ့ဥပမာအမေရိကန်ပြည်ထောင်စုကဆိုလို့ရှိရင်ပြတ်ပြတ်သားသားပြောထားပါတယ်နိုင်ငံရေးကျင်းသားတွေလွှတ်ပေးရမယ်နောက်ပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ပြန်လည်ပြီးတော့နိုင်ငံရေးပါတီတစ်ခုအနေနဲ့လွတ်လွတ်လပ်လပ်လှုပ်ရှားနိုင်ရမယ်နောက်ပြီးတော့ဒီစစ်မဲ့ဖြစ်ပွားနေတဲ့နေရာတွေကိုလူသားချင်းဆိုင်ရာအထောက်အကူတွေရောက်နိုင်တဲ့အခြေအနေတွေရှိရမယ်စသဖြင့်တောင်းဆိုထားတာတွေရှိပါတယ်အဲ့တော့ဒီလိုတောင်းဆိုချက်တွေနဲ့ပြည့်စုံလို့ရှိရင် sanctions တွေကိုဖယ်ရှားဖို့ဆိုတာဟာ sanctions တွေကိုသတ်မှတ်ထားတဲ့နိုင်ငံကဆုံးဖြတ်မှာဖြစ်ပါတယ်မြန်မာ Times ကရင်နာထွန်းပါရှင်ခုနမေးသွားတဲ့မေးခွန်းလေးဟိုအန်ဒီဖြေသွားတာကိုပဲတမီ follow up လေးပြန်မေးချင်ပါတယ်အန်ဒီကဒီတရားဥပဒေစိုးမိုးရေးအတွက်ဆိုပြီးတော့ NLD ကနေတိုက်တွန်းပြောဆိုတာရှိတယ်အနောက်အစိုးရဘိုင်းအတူတွေနဲ့ဥပမာအမိုင်းဦးသိန်းစိန်တို့ဥပအောင်ကြီးတို့နဲ့တွေ့တဲ့အခါမှာလည်းပြောရဲဆိုတော့လေသူတို့ဘက်ကရောအဲ့ဒီຢာနဲ့ပတ်သက်ပြီးသူတို့လှုပ်ဆောင်နေရတဲ့ပတ်သက်ပြီးတော့အန်ဒီကိုဘယ်လိုတုံ့ပြန်ပြောဆိုပါလဲရှင်
သူဒီဟာကိုအလေးထည့်ထားရတယ်လို့ပြောပါတယ်ဒါပေမဲ့တကယ်ဆိုလို့ရှိရင်တော့ဒီလှုပ်ဆောင်ချက်တွေရှိတဲ့ဆိုလို့ရှိရင်အားလုံးအတွက်မြင်သာထင်သာဖြစ်ရပါလိမ့်မယ်ဒါဟာဒီတရားဥပဒေမှန်တိုင်းဆိုတော့အားလုံးနဲ့ဆိုင်တာပဲအားလုံးနဲ့ဆိုင်တယ်ဆိုတော့အားလုံးသိနိုင်အောင်လို့မြင်နိုင်အောင်လို့ထင်ထင်ရှားရှားအပြောင်းလဲတွေရတော့လိုအပ်ပါတယ်ဟုတ်ကဲ့ကျွန်တော်မိုးသူအောင်ပါကျွန်တော်မေးချင်တာပေါ့လေဒီပက်ထရောမိုးရဲ့အသွင်ကူးပြောင်းလဲလုပ်ငန်းစဉ်ဖြစ်ဖို့အတွက်အစိုးရတပ်မတော်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တို့ stakeholder တွေအနေနဲ့ဘယ်လိုမျိုးပြုမှုဆောင်ရွက်နေထိုင်တင်ပါတယ်လဲအဲ့တစ်ချက်ပါခုနပြောတာနားဟုတ်ကဲ့ကျွန်တော်မေးချင်တာပေါ့လေဒီပက်ထရောမိုးရဲ့အသွင်ကူးပြောင်းလဲလုပ်ငန်းစဉ်ဖြစ်ဖို့အတွက်အစိုးရတပ်မတော်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တို့ stakeholder တွေကဘယ်လိုမျိုးပြုမှုနေထိုင်တင်ပါလဲအဲ့ဒါမေးခွန်းတစ်ခုပါခင်ဗျနောက်တစ်ခုကကြတော့တိုင်းရင်းသားသူမျိုးနဲ့ဗမာသူမျိုးတွေကြားထဲမှာပေါ့နော်ကွယ်လက်နဲ့ချက်ရှိပါတယ်ခင်ဗျတိုင်းရင်းသားသူမျိုးတွေတိုင်းရင်းသားဒေသတွေမှာနိုင်ငံရေးစီးပွားရေးလူမှုရေးအဖက်ဖက်ချွတ်ချုံကြောင်းမှုတွေရှိပါတယ်အဲ့ဒီတော့ပေါ့နော်အဲ့ဒီဟာကိုဖြည့်ရှင်းပြီးဗမာသူမျိုးတွေနေထိုင်တဲ့နေပြည်တွေနဲ့ဒန်းတူဖြစ်မှဒါဒီမိုကရေစီရေးကိုလုပ်မယ်လို့ပြောပါတယ်ဗမာသူမျိုးတွေကလည်းဒီမိုကရေစီရေးကိုလုပ်ပါဗမာနိုင်ငံပါတီတွေပါခင်ဗျဒီမိုကရေစီရေးကိုလုပ်ပါအဲ့ဒီခဏတို့ဒီနဲ့တိုင်းရင်းသားဒေသတွေမှာဖြစ်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးတွေကပြည်တယ်ဘောမှာမျိုးပြောပါတယ်ခင်ဗျအဲ့ဒီအခုအဲ့ဒီအရင်ပွားချက်ပေါ်ကိုအဲ့ဒီနေနဲ့သုံးသက်ချက်ပေးစေချင်ပါတယ်ခင်ဗျအစိုးရနဲ့ပေါ့နော်ဒီမိုကရေစီလိုလားတဲ့အင်အားစုတွေနဲ့တပ်မတော်ဆိုတာဟာအားလုံးရဲ့နိုင်ငံရဲ့အကျိုးကိုပဲရှေ့ရှုရမှာဖြစ်ပါတယ်အစိုးရကလည်းကိုယ့်အကျိုးကိုပဲရှေ့မရှေ့ရှုသလိုနိုင်ငံရေးပါတီတွေနဲ့အဖွဲ့အစည်းတွေကလည်းမိမိတို့အကျိုးပဲရှေ့ရှုလို့မဖြစ်ပါဘူးတပ်မတော်ဆိုတာလည်းတပ်မတော်ရဲ့အကျိုးကြီးပဲရှေ့ရှုလို့မဖြစ်ပါဘူးဒီအားလုံးဒီအင်အားစု၃စုစလုံးဟာနိုင်ငံနဲ့ပြည်သူရဲ့အကျိုးကိုရှေ့ရှုပြီးတော့အဲ့ဒီဟာကိုသာအဓိကထားပြီးတော့လှုပ်သွားမယ်ဆိုလို့ရှိရင်အချင်းချင်းပူးပေါင်းဆောင်ရွက်မှုကအင်တာမပို့ပြီးတော့ချောမွေ့လာနိုင်မှာပါဒီတိုင်းသားတွေရဲ့အမြင်နဲ့ပတ်သက်တဲ့ထားနဲ့ဗမာတွေအမြင်ဆိုတော့ဗမာတွေလည်းတိုင်းသားတွေကတကူပါဝင်ပဲဆိုတာလည်းစောစောကပြောပြပါပြီနော်။နောက်တကယ်ဆိုလို့ရှိရင်ဒီဟာဘာမှစိတ်သဘောကွဲလဲစရာမဟုတ်ပါဘူး။ဒီမိုကရေစီအရေးကိုအတွက်လုံနေတဲ့တစ်ချိန်တည်းမှာလည်းဒန်းတူညီတူရေးအတွက်လှုပ်သွားမှာပဲ။ဒီနှစ်ခုကဒွန်တွဲပြီးလှုပ်သွားမှာပါ။ဖယ်ရှားပြီးတော့ဒါပြီးမှဒါဆိုပြီးတော့လှုပ်ဆရာမကြောင်မရှိပါဘူး။နှစ်ခုစလုံးကိုဒွန်တွဲပြီးတော့လှုပ်သွားလို့ရပါတယ်။လှုပ်လည်းလှုပ်သွားတင်ပါတယ်။မြန်မာနေဦးကြာနေရပါခင်ဗျရှင်ဟိုအန်ဒီစုအနေနဲ့ပေါ့အခုလက်ရှိအစိုးရလက်ရှိအုပ်ချုပ်နေတဲ့အစိုးရအပေါ်မှာပေါ့နော်အာသာချက်အားနည်းချက်တွေအပေါ်မှာအန်ဒီစုအနေနဲ့အဓိကထောက်ပြခြင်းနဲ့အကြောင်းအရာလေးရှင်းလဲသိလို့ပါတယ်အန်ဒီကတော့လူများတွေရဲ့အာသာချက်အားနည်းချက်တွေထောက်ပြနေတာတွေကိုအာသာချက်အားနည်းချက်တွေကိုပြေပြီးတော့လစ်လာပြီးတော့သုံးသပ်ထားပို့ပြီးတော့ကောင်းတယ်လို့ထင်ပါတယ်ဟုတ်အန်ဒီစုအနေနဲ့အခုပေါ့နိုင်ငံတော်တမာကြီးနဲ့အခုအစိုးရအဖွဲ့နဲ့ပူးပေါင်းဆောင်ရွက်လို့ရှိရင်ပေါ့ကျွန်တော်တို့ဒီမြန်မာနိုင်ငံတော်တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့အတွက်ဘယ်လိုအခမ်းကဏ္ဍတွေကိုအန်ဒီစုဦးစားပေးပြီးတော့ဆောင်ရွက်နေကြမှာအခုစောစောခဏခဏပြောခဲ့တဲ့ကိစ္စကတော့ထားလိုက်ပါတော့ဥပဒေစိုးမိုးရေးပေါ့နော်အဲ့တော့ဒါဟာနဲ့နည်းနည်းကွဲလဲတာလေးတစ်ခုဥပဒေစိုးမိုးရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကတော့ပြောပြီးပြီအဲ့တော့ဒါတွေကတော့ပထမဥစွာအရေးကြီးဆုံးပဲဆိုတာအန်ဒီပြောပြီးပြီအဲ့တော့အဲ့ဒါပြီးလို့ရှိရင်ပြည်သူတွေရဲ့ဘဝချောင်နေရေးအတွက်အန်ဒီတို့လုပ်ရပါလိမ့်မယ်အထူးသဖြင့်အင်တာမဆင်းရဲနေတဲ့အန်ဒီတို့ပြည်သူတွေရဲ့ဘဝတွေပို့ပြီးတော့တိုးတက်ရေးအတွက်လုပ်ဖို့လိုမယ်လို့အန်ဒီတို့ထင်ပါတယ်အဲ့ဒါကြောင့်မှလည်းအခုဆိုလို့ရှိရင်အန်ဒီတို့အနေနဲ့ဒီမြန်မာနိုင်ငံပေါ်မှာစေတနာရှိတဲ့နိုင်ငံများအဖွဲ့အစည်းများနဲ့တိုင်ပင်ပြီးတော့ဒီတောနေပြည်သူမြို့နေပြည်သူတွေဆင်းရဲတွင်ညက်နေတဲ့အခြေအနေရမယ်ပြီးတော့ဘယ်လိုပြန်ထမြောက်နိုင်မလဲဆိုတော့ပြန်ဘယ်လိုထွက်နိုင်မလဲဆိုတာကိုအဲ့ဒါတွေကိုအန်ဒီတို့စဉ်းစားပြီးတော့ညှိနှိုင်းတိုင်ပင်ကြပါတယ်အော်ဒီသတင်းကြနေအကောင်းပဲပါအခုဒီလက်ရှိနိုင်ငံတော်အစိုးရရဲ့ပြုပြင်ပြောင်းလဲမှုတွေမှာလက်ရှိနိုင်ငံရေးဥပဒေပါတီပြင်ဆင်တဲ့ကိစ္စအပါဝင်ပေါ့နော်ဒီဖြေလျှော့မှုတွေလှုပ်လာတာဟိုအမေနဲ့ဦးသိန်းစိန်နဲ့ဦးအောင်ကြည်တို့ဆွေးနွေးခဲ့တဲ့သဘောတူညီခဲ့တဲ့ဟာကြောင့်လို့ထင်ပါတယ်အဲ့လိုအစိုးရဘက်ကဖြေလျှော့လာတာဆိုလို့ဖြေလျှော့လာတာရှိတဲ့အခါကျတော့အမေတို့ဘက်ကရောဟိုဘာတွေများပြန်ဖြေလျှော့ပေးရမယ်လို့အစိုးရဘက်ကတောင်းဆိုထားရရှိပါတယ်အဲ့ဒါသိကြပါတယ်နောက်တစ်ချက်ကကြတော့အမေအနေနဲ့ဒီမိုကရေစီလှုပ်ရှားမှုမြန်မာဒီမိုကရေစီလှုပ်ရှားမှုခေါင်းဆောင်ဖြစ်တဲ့အခါကျတော့လက်ရှိ2010ရွေးကောက်ပွဲဝင်နိုင်ငံရေးပါတီနဲ့ပတ်သက်ပြီးသူတို့ရဲ့လှုပ်ဆောင်ချက်တွေအပေါ်မှာရောအမေအနေနဲ့ဘယ်လိုအမြင်ရှိပါသလဲနောက်တစ်ခုကကြတော့သုံးချလိုက်ဟုတ်ကဲ့ပါပြောတာလေးပါဟို NLD ပါတီကတရားဝင်ဖြစ်လာပြီတရားဝင်လမ်းကြောင်းပေါ်ကိုရောက်လာရင်ဒီလက်ရှိ2010မတ်လတုန်းကနေပြီးတော့ဆုံးဖြတ်ချက်တောင်ခွဲထုတ်ထားတဲ့သူတွေကသူတို့ပြန်လာပြီးတော့ပူးပေါင်းမယ်လို့ပြောဆိုပြရတာရှိပါတယ်အဲ့ဒီအပေါ်မှာရောအမေတို့အနေနဲ့ဘယ်လိုဆုံးဖြတ်မလဲသိကြပါလဲဟုတ်မိကလည်းသုံးခုဖြစ်နေတယ်နောက်ဆုံးတစ်ခုကလည်း18ရက်နေနဲ့ဆိုင်တော့အဲ့ဒါထားပြခံလိုက်တော့အဲ့တော့ဟိုစောစောမိကတစ်ခုပဲပြန်ဖြစ်မယ်ပေါ့နော်ဒီအခုဆွေးနွေးတဲ့အခါမှာအပေးအယူလုပ်တယ်ဆိုတာတဲ့
နိုင်ငံရဲ့အကျိုးအတွက်ပူးပေါင်းဆောင်ရွက်တယ်လို့အဲ့ဒီလိုပဲအန်တီကတော့မြင်ကြပါတယ်အဲ့ဒီတော့နှစ်ဖက်စလုံးကနေပြီးတော့နိုင်ငံရဲ့အကျိုးအတွက်ပြည်သူတွေရဲ့အကျိုးအတွက်ဘာဘယ်လိုလုပ်နိုင်မလဲဆိုတာကိုဆွေးနွေးပြီးတော့အဲ့လိုသဘောတူညီချက်နဲ့လုပ်သွားတယ်လို့အဲ့လိုမြင်စေချင်ပါတယ်ဟုတ်ဒါလုပ်ပြီးရင်ဒါလုပ်ပေးမယ်ဆိုတဲ့သဘောမဟုတ်ပါဘူးဒါတွေလုပ်လို့ရှိလို့ရှိရင်တော့တိုင်းပြည်အတွက်တိုးတက်မှုရှိနိုင်တယ်ဆိုတဲ့သဘောနဲ့လုပ်ထားလို့ပဲပြောပြရစီနောက်တစ်ခုကြံသွားသေးတယ်အဲ့ဒါရောနှစ်ခုကဆက်နေရရှင်တယ်အဲ့ဒါတော့အဲ့ဒါကတော့ဟိုဘယ်လိုမြန်မာလဲဆိုတော့သူတို့အလုပ်တွေလုပ်ရတယ်ကိုပြောတာလားလုပ်ရတွေကတော့တပါတီနဲ့တစ်ပါတီမတူဘူးလေလုပ်နေတာတွေကအဲ့တော့အားလုံးကိုခြုံငုံပြီးပြောလို့တော့ဘယ်ဖြစ်မလဲဟိုအခုဟိုဒီ2010ရွေးကောက်ပွဲထဲမှာပါခဲ့တဲ့ပါတီထဲမှာဆိုလို့ရှိရင်လည်းကြန့်ခိုင်ဖွံ့ဖြိုးရေးပါတီပါတယ်လို့တိုင်းရင်းသားပါတီတွေလည်းပါတယ်တိုင်းရင်းသားမဟုတ်တဲ့တခြားဒီမိုကရေစီတွေလည်းပါတယ်အဲ့တော့အားလုံးကိုခြုံငုံပြီးတော့ပြောလို့တော့မဖြစ်ပါဘူးဒီပါတီတွေဘာတွေလုပ်နေလဲဆိုတာသိကျင်လို့ရှိလို့ရှိရင်ဟိုရေဒီယိုတွေကအင်တာဗျူးတွေကိုနားထောင်ပါနားထောင်လို့ရှိလို့ရှိရင်အဲ့ဒီပါတီကိုယ်စားလှယ်တွေကသူတို့ဘာလုပ်နေပါလဲဆိုတာပြောတာတွေကြားပါလိမ့်မယ်အဲ့တော့သားပါသားဆုံးဖြတ်အနေကပ်ပြောဒီလိုလေဟယ်လိုဟယ်လိုဟိုပါဘောတော့2010ရွေးကောက်ပွဲအရကျွန်တော်ပေါ်လာတဲ့ဥပဒေပြုရေးမှန်နိုင်ကအဲ့ဒီဘယ်လိုမြင်လဲပေါ့အဲ့ဥပဒေပြုရေးမှန်နိုင်မှာရှိတဲ့ပြတော်ကိုယ်စားလှယ်တွေရဲ့အရေးအချင်းတွေလှုပ်ဆောင်မှုတွေကိုအဲ့ဒီအနေနဲ့ဘယ်လိုသုံးသပ်မိသလဲဆိုတာတွေးချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီတက်ခဲ့တဲ့မကြာသေးခင်ကာလပေါ့အဲ့ဒီရေးသားခဲ့တဲ့ဆောင်းပါးတစ်ခုပဲပြည်တွင်းကြံတဲ့ပေါ်ပြခဲ့တာတွေ့ပါတယ်အဲ့တော့ဒီကျွန်တော်တို့ဒီတိုင်းပြည်မှာရှိတဲ့ပြည်သူတွေလူငယ်တွေအနေနဲ့အဲ့ဒီသိထားခဲ့တဲ့အရာတွေအဲ့တက်ထားတဲ့ပညာတွေအဲ့ရမှတ်ရအောင်အဲ့ဒီအနေနဲ့ပညာရေးဆိုင်ရာဆောင်းပါးမျိုးတွေစာပေမျိုးတွေကိုနိုင်ငံတော်အတိုင်းအတာဒီအကျက်ပြီးတော့ရေးသားပို့သွားဖို့ရှိပါသလားအဲ့ဒါသူသိချင်ပါတယ်ဟိုခုသားမေးတဲ့ဟာစောစောအမေးတဲ့မိကုနဲ့နည်းနည်းဆိုင်တယ်လေအခုဟိုဥပဒေပြုလွှတ်တော်ထဲမှာရှိနေတဲ့နိုင်ငံရေးလှုပ်ဆောင်ချက်တွေကိုဘယ်လိုမြင်လဲဆိုတော့အဲ့ဒါတွေကသားတို့ကိုယ်တိုင်ဒါသုံးသပ်ရမယ်လို့ထင်တယ်တဦးနဲ့တူလှုပ်ထားလည်းမတူပါဘူးတစ်ဖွဲ့နဲ့တစ်ဖွဲ့လှုပ်ထားလည်းမတူပါဘူးအခုဒီလိုအကန့်အသတ်အထက်ကလုပ်နေတယ်ဆိုတော့ဒါဒီမိုကရေစီစံနှုန်းစံထားတယ်တရားရာနှုန်းညီတယ်လို့တော့တို့မပြောနိုင်သေးဘူးပေါ့ဆောင်းပါးတွေနဲ့ပတ်သက်လို့ကတော့အခုနောက်ထပ်ဆောင်းပါးတွေရေးဖို့ကတော့ထားလိုက်ပါရေးပြီးသားဆောင်းပါးတွေတချို့တောင်အခုတည်းထည့်လို့မရသေးဘူးအဲ့တော့အဲ့ဒီရေးပြီးသားဆောင်းပါးတွေဟိုဒီဂျာနယ်နာမည်နဲ့ထုတ်ဖော်ပြောရင်တော့မကောင်းဘူးနဲ့တူပဲကောင်းလားမကောင်းလားမသိဘူးကောင်းတယ်ဒါလို့ဆိုလို့ရှိရင်ခက်ပြန်ဂျာနယ်ထဲမှာဟိုအဒီရေးတဲ့ဆောင်းပါးတွေကဒီခရီးသွားဆောင်းပါးနဲ့ပတ်သက်လို့1 2 3လေးပေါ့နော်3မှာတက်နေတယ်3မှာတက်နေတဲ့အကြောင်းကတော့ဟိုဘာဖြစ်လို့လဲဆိုတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအထောက်အကူအဖွဲ့အကြောင်းကိုထည့်ပြောထားလို့အဲ့တော့ဒီလိုဟာတွေအားလုံးကိုထုတ်လို့မရသေးတဲ့အချိန်မှာတော့ပညာပေးဆောင်းပါးတွေနိုင်ငံရေးနဲ့ပတ်သက်လို့အကြည့်အမြင်ဆောင်းပါးတွေဘာတွေထုတ်ဖို့ဟာတော့နည်းနည်းစောအောင်မယ်လို့ထင်ပါတယ်ပြည်သူ့ခေတ်ဟုတ်ကဲ့မှားသွားပါတယ်ပြည်သူ့ခေတ်ကိုလည်းတောင်းပန်ပါတယ်မင်္ဂလာပါကျွန်တော် Popular News Channel မိုးရင်းမြတ်ပါဗျာအဒီလွန်ခဲ့တဲ့တစ်နှစ်14ရက်နေ့ကပြောခဲ့တယ်ကွန်ရက်ဖွဲ့ဖို့ကိစ္စပေါ့ဒီမိုကရေစီကွန်ရက်တွေဖွဲ့မယ်ဆိုတာအဲ့ကွန်ရက်တွေကအခုကွန်ရက်ဘယ်နှခုဖွဲ့ပြီးပြီလဲဘယ်တိုင်းတာတိရောက်နေလဲလှုပ်ဆောင်တဲ့တိုင်းတာတွေကလည်းဘယ်တိုင်းတာတိရှိလဲပေါ့အဲ့လေးသိကြပါလေဒုတိယတစ်ခုကလောဆယ်အစိုးရကအာဆီယံဥက္ကဋ္ဌပြည်လုံမန်းနေတယ်လို့ပြောရပါတယ်အဲ့ပေါ်မှာမြန်မာနိုင်ငံအာဆီယံဥက္ကဋ္ဌဖြစ်ခြင်းမဖြစ်ခြင်းတိုင်းပြည်တွေဘယ်လောက်အကျိုးသက်ရောက်မှုရှိမလဲအဲ့ဒါလေးလည်းသိလို့ဟိုကွန်ရက်ဆိုတာတော့တနည်းအားဖြင့်ပြောရင်တစ်ခုတည်းပေါ့နော်ဒီမိုကရေစီကွန်ရက်ကြီးပေါ့ကွန်ရက်အထက်မှာချိတ်ဆက်ထားတဲ့အဖွဲ့လေးတွေလုပ်ငန်းတွေကတော့အမျိုးမျိုးရှိတာပေါ့အဲ့ဒီအထက်မှာဆိုလို့ရှိရင်အန်ဒီတို့ရန်အလေးထားတာတော့ဥပဒေပြုလုပ်ငန်းတွေနောက်ပြီးတော့ပညာရေးလုပ်ငန်းတွေကျန်းမာရေးလုပ်ငန်းတွေနောက်ဟိုစားဒီလူသားချင်းဆိုင်ရာအထောက်အကူပေါ့နော်အဓိကကတော့အဲ့ဒီဥပဒေပြုကိစ္စတွေနဲ့ဥပဒေနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပညာရေးကိစ္စတွေတော့အန်ဒီတို့အများအလေးထားပါတယ်ကျန်းမာရေးကိစ္စကြတော့အရေးမကြီးလို့တော့မဟုတ်ဘူးဒါပေမဲ့လောက်ရတဲ့နည်းနည်းပို့ပြီးတော့ခက်ပါတယ်ဥပမာဆိုလို့ရှိရင်အခမဲ့ကျောင်းတွေထောင်ရတာအခမဲ့ဆေးကန်းတွေထောင်ရတာပို့ပြီးတော့လွယ်ပါတယ်ဒါအန်ဒီတို့ရိုးရိုးသားသားပြောတာပါအဲ့တော့ငွေရေးကြေးရေးအကန့်အသတ်ကလည်းရှိတယ်ဆိုတော့ကိုတတ်နိုင်သလောက်လိုရတာဖြစ်ပါတယ်ဒါပေမဲ့ဒီအခမဲ့အကြောင်းတွေနဲ့ပတ်သက်လို့တိုးတက်မှုကိုတော့တို့တော်တော်ကိုအားရတယ်
အားရတယ်ဆိုတာဟာဒီအခမဲ့ကြောင်းနေအဲ့တော့ဟိုအလူငွေထည့်ခြင်းတဲ့လူတွေရှိလို့ရှိရင်လည်းရရထည့်ကြပါလို့ဒီအခမဲ့ကြောင်းနေမှာဆိုလို့ရှိရင်ကျွန်တော်စတာပထမဆုံးစတာ February မှာစတယ်အခုဆိုလို့ရှိရင်တိုင်းပြည်လုံးမှာဆိုရင်16ကျောင်းရှိသွားပြီတချို့20 30နဲ့ထားတယ်ကျောင်းတွေကဆိုလို့ရှိရင်အခုဆိုလို့ရှိရင်ကျောင်းသူကျောင်းသားတွေ300ကျော်400နီးပါးရှိနေတဲ့အကျောင်းတွေရှိပါတယ်အဲ့တော့အဲ့ဒါကိုကဘလောက်လိုအပ်နေလဲပေါ့နော်ဟိုဒီတိုင်းပြည်မှာဘယ်လောက်ပညာရေးဘက်ကနေပြီးတော့ပံ့ပိုးဖို့လိုအပ်နေလဲဆိုတာကိုထင်ထင်ရှားရှားပြနေတဲ့သက်သေဖြစ်ပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီဘက်တွေမှာဟိုဒါတော့အန်ဒီဝါသနာလည်းပါတာပေါ့ပညာရေးကိုအန်ဒီကအားပေးချင်တာအဲ့ဒါတော့အန်ဒီသိအားတက်တယ်နောက်ပြီးတော့ဒီရှစ်နေကွန်ရက်တွေဖွဲ့နိုင်တာလည်းအားတက်တယ်ကျမရေးဘက်ကလုံနိုင်တာတွေလည်းလုံတဲ့လူတွေကိုအများကြီးလေးစားတယ်ဒါပေမဲ့အန်ဒီတို့အဲ့ဒီငွေရေးကြေးရေးဘက်မှာနည်းနည်းပို့ပြီးတော့ခက်ခဲရှိပါတယ်အဲ့တော့ကျမရေးရန်ပုံငွေအတွက်ထည့်ခြင်းနေဆိုရင်လည်းထည့်လို့ရပါတယ်ပညာရေးအတွက်လည်းမဟုတ်ပါဘူးဒီအာဆီယံဥက္ကဋ္ဌဖြစ်ခြင်းအပြင်မြန်မာနိုင်ငံအတွက်ဘာအကျိုးရှိနိုင်တယ်လဲဆိုတဲ့မိကွန်းကတော့အန်တီအမြင်ကတော့မြန်မာနိုင်ငံအတွက်တကယ်အကျိုးရှိနိုင်တဲ့ကိစ္စဟာအာဆီယံဥက္ကဋ္ဌဖြစ်ရေးမဖြစ်ရေးမဟုတ်ဘူးပြည်သူတွေကကျေနပ်ရေးမကျေနပ်ရေးပဲဖြစ်တယ်ပြည်သူတွေကငါတို့ရဲ့နိုင်ငံဟာတိုးတက်လာတယ်ငါတို့ရဲ့ဘဝတွေဟာကောင်းမွန်လာတယ်ဆိုတာကိုခံစားရပြီဆိုလို့ရှိရင်ဘယ်ဥက္ကဋ္ဌရာသူတွေမှနှိုင်းလို့မရတဲ့ဆုလကြီးပဲလို့တော့အန်တီကတော့ဒီလိုပဲမြင်ပါတယ်ကဲကျွန်မနေပြီးတော့ time ကြာနေရပါရှင်ခုနအန်ဒီပြောရတဲ့ခုနဒီကိုမေးသွားတဲ့မေးခွန်းပဲကျွန်မ follow up ပြီးတစ်ခုလောက်မေးချင်ပါတယ်ခုနဟိုသမရဦးသိန်းစိန်အာဆီယံဖြည့်မဖြစ်ရေးဆိုတာထက်ပြည်သူတွေရဲ့လက်ခံမခံရေးလို့ပြောတော့ဒီအပေါ်မှာဒေါ်လေးအနေနဲ့ဒီအာဆီယံဖြည့်မဖြစ်ရေးအပေါ်မှာဝေဖန်နေကြတာတွေလည်းရှိတော့ဒီအာဆီယံဖြည့်မဖြစ်ရေးကမလုံသင့်သေးဘူးလို့ပြောချင်ပါသလားနောက်တစ်ခုကကျတော့ယုံကြည်ချက်ပေါ်အခြေခံပြီးစွန့်စားတဲ့လောက်စွန့်စားရမယ်လို့ဒေါ်လေးကပြောခဲ့ပါတယ်ဒီတော့ဆက်လက်ပြီးနိုင်ငံရေးဖြစ်တဲ့မှုတွေမှာဘာတွေစွန့်စားရအောင်လဲဆိုတာသိပြရစေဟုတ်ကွန်းကအန်ဒီပြောတာဒီပြည်သူတွေလက်ခံတာမလက်ခံတာကိုပြောတာမဟုတ်ပါဘူးပြောတာပြည်သူတွေကမိမိတို့ရဲ့ဘဝတွေတိုးတက်လာတယ်တကယ်ပဲပို့ပြီးတော့ကောင်းမွန်လာတယ်လို့ပြောတော့ခံစားနိုင်ခြင်းဟာဒီဘယ်ဥက္ကဋ္ဌဖြစ်ခြင်းတဲ့မဆိုပို့ပြီးတော့တာတယ်ပို့ပြီးတော့လေးနဲ့တယ်ပို့ပြီးတော့တန်ဖိုးရှိတယ်လို့ပြောတာပါအဲ့ဒီအဓိပ္ပာယ်ချင်းကမတူပါဘူးနောက်ပြီးတော့ဘယ်လိုယုံကြည်ချက်နဲ့ဘယ်လိုစွန့်စားရမလဲဆိုစွန့်စားစရာတွေကအများကြီးရှိမှာပဲစွန့်စားမှုဆိုတာအခြေအနေပေါ်မှာတည်ပါတယ်ဟိုဒီလိုစွန့်စားရတယ်ဆိုရင်နေလဲတနည်းတည်းရှိတာမဟုတ်ပါဘူးစွန့်စားရတယ်ဆိုတာအမျိုးမျိုးရှိပါတယ်အဲ့တော့အခြေအနေပေါ်မှာကြည့်ပြီးတော့လုပ်သွားရမှာပါဖြစ်လာတဲ့အခြေအနေပေါ်မှာတခါလေစွန့်စားခြင်းဆိုတာဟာကိုအများကနေပြီးတော့မလုံတင်ဘူးဆိုတဲ့ကိစ္စကိုလုံတင်တယ်လို့ထင်လုံထားတယ်စွန့်စားခြင်းပဲအန်ဒီရရှိမှမဟုတ်ဘူးအန်ဒီရရှိမှစွန့်စားခြင်းလို့ခေါ်တာမဟုတ်ပါဘူးစိတ်တတ္တိအရာစိတ်တတ္တိအရာစွန့်စားခြင်းဆိုတာလည်းအများကြီးရှိပါတယ်နောက်ပြီးတစ်ခါတလေကြလို့ရှိရင်လည်းတိုင်းပြည်အတွက်ကောင်းမယ်ထင်လို့ရလက်ကိုတရားရာခိုင်နှုန်းသေးချာမတွက်နိုင်ပေမဲ့လည်းစွန့်စားပြီးလှုပ်ထားမျိုးဆိုတာလည်းရှိတတ်တယ်စွန့်စားခြင်းဆိုတာအမျိုးမျိုးပါပဲအဲ့တော့ဒီခန္ဓာဘိုင်းဆိုင်ရာတွေ့ကြုံရမယ်အန်ဒီရတွေကိုသာဆိုလိုတာမဟုတ်ပါဘူး When you were having dialogue with the students from the University of Hong Kong this May, you said probably maybe one day you will have a chance to speak to students from the Beijing University. And I wonder if, how do you want young people in China to know about you? First of all, I would like young people in China to be aware of the fact that Burma is their neighbor and that it is very important for neighbors to live together in peace and harmony. And I would like them to know that we have great feelings of friendship towards China since time immemorial, and we should build on that. Young people obviously have a whole future in front of them, and our countries have very long futures in front of us. So let us start building towards the future instead of being held back by any obstacles that may at present be existing. It's an acquisition. Well, I see you get green economy and green growth. We want to see today. Green economy and green growth. I see today now. Mujisi kone
poverty alleviation ပွဲကိုလည်းတက်ဖြစ်တယ်အဲ့ဒီပွဲတွေကောင်မှာအန်ဒီစုဘယ်လိုပြင်လဲဆိုတာသိချင်ပါလား question 1ပါတကူကအဲ့ဒီပွဲတွေမှာအန်ဒီစုကိုထားတဲ့အနေထားပါကျွန်တော်တို့ဘက်ကမြင်တာဝင်ကြီးတွေနဲ့ level ထားလို့ကျွန်တော်တို့ဘက်ကအဲ့လိုခံစားရတယ်အဲ့ပုံမှာအန်ဒီစုဘယ်လိုခံစားလဲသိချင်ပါကျမဒီဆွေးနွေးပွဲတွေကိုသွားတယ်ဆိုတာဟာဘာဖြစ်လို့လဲဆိုတော့ဒီဘာသာရပ်တွေကိုကျမစိတ်ဝင်စားလို့ပါနောက်ပြီးတော့လည်းတိုင်းပြည်ရဲ့အတွက်လည်းအရေးပါတယ်လို့ကျမထင်လို့ပါဒီလို green development ပေါ့ green economy ဆိုတာကျမတို့နိုင်ငံအတွက်တင်မဟုတ်ဘူးဒီကမ္ဘာလုံးအတွက်ဒီပတ်ဝန်းကျင်ထိန်းသိမ်းရေးဟာအရေးကြီးတယ်အဲ့တော့ကျမတို့နိုင်ငံမှာဆိုလို့ရှိရင်တခါတည်းကျမပြောပါတယ်ကျမတို့နိုင်ငံအနောက်ဆုံးကရောက်နေတာလေသူ့ရဲ့အာသံချက်တွေရှိတယ်အဲ့တော့တခြားလူတွေရဲ့အမှားတွေကိုကြည့်ပြီးတော့ကိုယ်လည်းမမှားအောင်လို့လုပ်သွားနိုင်တယ်အဲ့တော့ပတ်ဝန်းကျင်ကိုမထိခိုက်ဖဲနဲ့ကျမတို့နိုင်ငံကိုဖွံ့ဖြိုးအောင်ဘယ်လိုလုပ်မလဲဆိုတာကိုကျမတို့စဉ်းစားပြီးတော့လှုပ်ဆောင်မှုအခွင့်အရေးတွေအများကြီးရှိတယ်အဲ့ဒီလိုအခွင့်အရေးတွေရှိတာကိုယူပြီးတော့တိုင်းပြည်ကောင်းကျိုးအတွက်လှုပ်ချင်တဲ့စံတာနဲ့ဒါစိတ်ဝင်စားတာဖြစ်ပါတယ်ဒီ micro financing နဲ့ပတ်သက်လို့ဆိုလို့ရှိရင်လည်းကျမတို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်အမျိုးသမီးအဖွဲ့အဆိုလို့ရှိရင်အသေးစားပေါ့နော်အသေးစားချင်းငွေစီမံကိန်းလေးတစ်ခုတိတိလေးပါတကယ်အသေးစားဆိုမှအသေးစားပါကျမတို့တတ်နိုင်တော့တစ်ခုကိုရန်ကုန်မှာလုပ်ထားတာရှိပါတယ်အဲ့ဒါလည်းတော်တော်အောင်မြင်မြင်ဖြစ်ပါတယ်အဲ့တော့အဲ့ဒီဟာကိုကြည့်ပြီးတော့ကျမတို့လက်တွေ့ကြကျကျမတို့နိုင်ငံမှာအင်တာအစင်းရဲဆုံးလူစုတွေအုပ်စုတွေကိုကျမတို့ထိထိရောက်ရောက်ကူညီနိုင်မယ်လို့ကျမယုံကြည်ပါတယ်ဒါတောနေပြည်သူတွေရောမြို့နေပြည်သူတွေရောအဲ့ဒါကြောင့်မလို့ကျမယုံကြည်ချက်အရာကျမဝါသနာအရာအဲ့ဒီစီဝေးကိုလည်းတက်တာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုစီဝေးတက်တဲ့အခါမှာကျမအနေနဲ့ဘယ်သူနဲ့ဘယ်လိုတူတူထားတာတွေပါလေဟာအဓိကမဟုတ်ပါဘူးဒီစီဝေးတွေဟာတကယ်ပဲဘယ်လောက်အထိအကျိုးဖြစ်နိုင်မလဲဆိုတာကိုကျွန်တော်ကြည့်ပါဖြစ်ပါတယ်ဒီဆွေးနွေးချက်တွေကတော့အင်တာမှာလည်းစိတ်ဝင်စားစရာကောင်းပါတယ်တချို့ပြောတာဆိုတာတွေလည်းအင်တာမှာကောင်းပါတယ်အဲ့ဒီထက်မှကျွန်မပြောသားတာဒီကမှတ်မိတာပြောချင်ပါတယ်အဲ့ဒီနိုင်ငံခြားတယောက်ပြောသားတာပေါ့နော်ပညာရှင်တယောက်ပြောသားတဲ့အထက်မှာသူတို့နိုင်ငံမှာတန်ရှင်းတဲ့ဒီလက်ပေးလိုက်ယူကင်းရှင်းတဲ့တန်ရှင်းတဲ့အစိုးရဖြစ်ရေးအတွက်လုပ်တဲ့နေရာမှာတဲ့သူတို့ကအင်္ဂလိပ်လိုပြောသားတာပေါ့နော်fighting corruption ဒီလက်ပေးလိုက်ယူကိုတိုက်ခိုက်ထားတဲ့ enhancing integrity ဆိုတာဖြောင့်မမှုကိုပို့ပြီးတော့အားပေးတဲ့ဟာကိုသူတို့ကဒီဟာကိုမိမောင်းထိုးပြီးတော့လုပ်ပါတယ်ဆိုတော့ကျွန်မအဲ့ဒါမျိုးတွေသိသဘောကျတယ်ကျွန်မတို့နိုင်ငံမှာလည်းဒီလိုပဲဖြစ်ချင်တယ်ဒီလိုပဲဖြစ်ချင်တယ်ဆိုတာပြုသဘောဆောင်တဲ့အမြင်နဲ့နိုင်ငံကိုတိဆောက်သွားခြင်းတယ်ဒီအနှုတ်လက္ခဏာဘက်ကိုပဲအမြဲမကြည့်နေပဲနဲ့အဲ့ဒါကြောင့်မလို့ကျွန်မတို့အဲ့လိုဒီလိုစီဝေးတွေတက်တဲ့အခါမှာကျွန်မအားရတယ်ကျေနပ်တယ်ကျွန်မကိုဘလူးနဲ့ဓာတ်လူထားလို့ပါလို့အဲ့ဒါဟာအဓိကမဟုတ်ပါဘူးကျွန်မအနေနဲ့ဒီလိုတက်ချင်းအပြင်ဘယ်လောက်အကျိုးရှိနိုင်မလဲဆိုတာကိုကျွန်တော်တို့အဖွဲ့ချုပ်အတွက်တင်မဟုတ်ပါဘူးကျွန်တော်တို့တိုင်းပြည်အတွက်ပြည်သူအတွက်ဘယ်လောက်အကျိုးရှိနိုင်မလဲဆိုတာကိုကြည့်ပြီးတော့ကျွန်မတက်ထားဖြစ်ပါတယ်လာပါပြီနောက်ရဝီချာနေရဝင်ဦးပါခုနမေကုန်းနဲ့လည်းဆက်ဆက်ပါတယ်ခင်ဗျချမ်းပြည်နယ်တောင်ပိုင်းကဂုံသေးကြီးတူကဖြေထားတာပြောထားတာရှိပါတယ်တရုတ်ပြည်ဖွံ့ဖြိုးတိုးတက်တာလမ်းမဆက်သွယ်ရေးကိုအရင်ဆုံးတည်ဆောက်ပြီးလုပ်လို့တဲ့သူတို့ရှမ်းပြည်မှာလမ်းတွေမကောင်းလို့ဖွံ့ဖြိုးတိုးတက်မှုနောက်ကျတယ်လို့လည်းပြောပါတယ်ကျွန်တော်တို့နိုင်ငံတနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်အဲ့ဒီအပေါ်အမြင်ဘယ်လိုရှိပါသလဲဆိုတာနောက်မေးခွန်းတစ်ခုကဒီပြီးခဲ့တဲ့နှစ်ကဒီHIV AIDS နေမှာတောင်တကုံမှာပြောထားတာရှိပါတယ်မဖြူလိုအပ်တဲ့ဥစ္စာအားလုံးကိုပံ့ပိုးသွားမယ်လို့ပြောထားပါတယ်မဖြူရဲ့ဒီ hospital ပေါ့နော်ဒီဦးလာထုံးမြင့်သားချိန်မုံကင်ဆာဖောင်ဒေးရှင်းလို့မျိုးဒီစောက်ဖို့အတွက်ကိုနေရာလိုအပ်တယ်လို့သိရပါတယ်အဲ့ဒီဥစ္စာကိုရပြီလားဆိုတာသိချင်ပါတယ်ခင်ဗျာဒီနောက်ဆုံးနဲ့ပတ်သက်လို့အရင်ဖြေရမယ်ဆိုလို့ရှိရင်အဲ့ဒီကိစ္စကိုတနေ့ကပဲဖြူနဲ့ဆွေးနွေးခဲ့ပါတယ်အဲ့တော့မရသေးပေမဲ့လည်းရနိုင်တဲ့အခြေအနေဖြစ်နိုင်မယ်လို့အဲ့ဒီလိုပဲပြောပြစီနောက်ပြီးတော့လမ်းနေနဲ့ပတ်သက်လို့ဒီယုံနာလမ်းနေလည်းမကောင်းဘူးအတိအရှိရလမ်းလည်းမကောင်းဘူးအဲ့တော့ရှမ်းပြည်ကလမ်းနေတော့မပြောနဲ့တော့ဒီတော့ကျမတို့အနေနဲ့ကျမအမြင်တော့တစ်ခုရှိတယ်အခုပေါ့နော်ကျမတို့ဖွံ့ဖြိုးရေးနဲ့ပတ်သက်လို့ဘာပဲလို့ဒီကိစ္စကလည်းကျမတို့အခုဒီအစင်းရဲမှုပပျောက်ရေးနဲ့ပတ်သက်လို့ကူညီဖို့ကိစ္စတွေကိုကူညီမဲ့နိုင်ငံကကိုယ်စားလှယ်တွေနဲ့ဆွေးနွေးတဲ့အခါမှာအန်တီမြဲထဲပြောတာတခုရှိပါတယ်ဒီဘ
ဗမာအများစုနေတဲ့နေရာတွေမှာစီမံကိန်းတွေလုပ်တဲ့တစ်ချိန်တည်းမှာပဲပြည်နယ်တွေမှာလည်းလုပ်ပေးပါဘာဖြစ်လို့လဲဆိုတော့ကျမတို့တိုင်းရင်းသားတွေနေတဲ့ပြည်နယ်တွေဟာအင်တာမဆင်းရဲပါတယ်အင်တာမဒီဟာတွေမှာလည်းကူညီဖို့လိုပါတယ်ဆိုပြီးတော့ဒန်းတူညီတူဖြစ်ဖို့အန်ဒီရောပြည်သူတွေအားလုံးဟာအေးချမ်းချမ်းနဲ့ညီညွတ်ညွတ်နေဖို့ဆိုတာဒန်းတူညီတူမှုကတော့ရှိရမယ်အဲ့ဒီဒန်းတူညီတူမှုဆိုတာဟာတရားဥပဒေကစပြီးလမ်းထိအားလုံးဒန်းတူညီတူမှုဖြစ်ဖို့လိုပါတယ်တော်လည်းပြည့်စုံအန်တီသဘောထားလေးမေးပြရစီအန်တီဟိုပြည်မြန်မာသတင်းချန်နယ်ကမင်းငယ်ပါအန်တီခုနဆင်းရဲတယ်လို့ပြောတာနဲ့ပတ်သက်ပြီးတော့တတိယလို့ပါဟိုမြန်မာနိုင်ငံမှာဒုတိယအဆင်းရဲဆုံးဖြစ်တဲ့ရခိုင်ပြည်နယ်မှာဒီထွက်တဲ့ gas တွေတရုတ်ကိုပို့မဲ့ကိစ္စမှာရခိုင်ပြည်သူလူထုကတခုမှဒါကိုအကျိုးကျေးဇူးခံစားခွင့်မရပါဘူးလို့လျှက်စစ်ဝင်ကြီးရရောအခြားလူတွေကပါဒါပြောတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့အန်တီရဲ့သဘောထားလေးသိပြရစီအန်တီဒီလိုအခြေအနေတွေဖြစ်လာတာဟာဘာဖြစ်လို့ဖြစ်လဲဆိုတာဇင်းမြစ်ကိုရှာရမယ်အဲ့တော့ဘာဖြစ်လို့ဖြစ်လဲဆိုတော့ဇင်းမြစ်ကတော့ဒါပွင့်လင်းမြင်သာမှုမရှိလို့ပါပဲဒီလိုတိုင်းပြည်တစ်ခုရဲ့အနာဂတ်နဲ့ပတ်သက်လို့ပြည်သူတွေရဲ့ဘဝတွေနဲ့ပတ်သက်လို့ဆုံးဖြတ်ချက်တွေချတယ်ဆိုရင်မချခင်မှာပြည်သူတွေရဲ့တိပိုင်ခွင့်ရှိရမယ်ဒါဟာပွင့်လင်းမြင်သာမှုပဲနောက်ပြီးတော့တာဝန်ယူမှုရှိရမယ်ဒီကိစ္စတွေကိုလုပ်တဲ့နေရာမှာပြည်သူတွေဘက်ကနေပြီးတော့တာဝန်ရှိသိနဲ့ရပ်တည်ပေးမယ်အုပ်ချုပ်ရေးစနစ်မျိုးလိုပါတယ်ဒါကြောင့်မလို့တို့ခဏပြောနေတာနိုင်ငံတနိုင်ငံမှာအစိုးရဟာတန်ရှင်းမှုဆိုလို့ရှိရင်ပွင့်လင်းမြင်သာမှုရှိရမယ်နောက်ပြီးတော့တာဝန်ယူမှုရှိရမယ်အဲ့တော့အခုရခိုင်ပြည်နယ်မှာဖြစ်တဲ့ဟာမျိုးဟာဒီတစ်ခုမရှိခဲ့လို့ပဲအဲ့တော့အန်ဒီတို့အခုစပြီးတော့တိဆောက်ခြင်းနဲ့ဒီမိုကရေစီပြည်ထောင်စုကြီးမှာဆိုလို့ရှိရင်ဒီအရာနှစ်ခုရှိမှသာနဲ့ကောင်းတဲ့အုပ်ချုပ်ရေးစနစ်ဖြစ်နိုင်မယ်ပြည်သူတွေကျေနပ်တဲ့အခြေအနေမျိုးဖြစ်နိုင်မယ်အဲ့တော့နောက်တစ်ခုကလည်းဒီလိုကိစ္စတွေကဖြစ်ခဲ့ပြီဆိုပြီးတော့လည်းလစ်လူရှုထားကြမလိုပါဘူးဖြစ်ခဲ့လို့မပြုတ်ပြင်နိုင်ဘူးလို့လည်းအန်တီတို့ယတိပြမဆုံးဖြတ်တယ်လို့ထင်ပါတယ်တတ်နိုင်တဲ့လောက်တော့ပြုတ်ပြင်နိုင်တဲ့ဘက်ကပြုတ်ပြင်နိုင်အောင်လို့ကြိုးစားရမယ်လို့တော့အန်တီတို့ပဲထင်ပါတယ်Since this is a one-year-on press conference, could you describe how you found operating in a changing and different environment? How's it been for you? I think perhaps busier than previously, because I have to make more time for journalists to begin with, because there are many more of them, and there are many more meetings with the media. And of course, because this is a time when everything is in flux to a certain extent, it means that we have to work that much harder to make sure that the process takes the right direction. What kind of role? Sorry. What kind of role do you think China should play in the process of Myanmar's democracy and reform? Thank you. Of Myanmar? Myanmar's democracy and reform. Sorry, could you say that again, please? Yeah, perhaps you can reply. Shall I read the other question as well? Okay. Well, it's, of course, as I said earlier, China is a neighbor. We share a very important border. So China, if it wishes to, could help us a lot to promote democratization. But whether or not it is involved in the process for democratization, I hope that China will remain a firm and good friend to us, keeping in mind what is most desirable for our country and our people. Hello. No, on the Myanmar, Gigi didn't turn out Japan. And this is such a niggas are PDT. He told me she was there. Then your mom says, I guess I believe Sasala. Such a niggas are power, such a billion.
အန်ဒီစုခီးထွက်เสียရှိပါသေးလားဆိုတော့ อ๋อဒါကတော့ဆက်ရှိရအနေနဲ့မဆိုင်ပါဘူးအစတည်းကဟိုကျမအနေနဲ့ဟိုမုတ်တုံကုန်တဲ့အခါကြာလို့ရှိရင်ခရီးထွက်မယ်လို့စဉ်းစားထားတာရှိပါတယ်ဒါပေမဲ့လည်းဟိုအလုပ်ဒီအလုပ်နဲ့ပဲအဲ့ဒီအထိမရောက်သေးပါဘူးရောက်တော့ရောက်မှာပါ တူတေးကြပါလားမသိဘူး อ๋อဟုတ်ကဲ့ကြိုတင်ကြရပါလိုက်ချင်လို့လား ဟုတ်ပါတယ်မှန်ပါတယ်လိုက်ချင်လို့ပါ ကြိုတင်ကြရပါပါ နောက်ဆုံးတစ်ယောက်မေးပါခင်ဗျနောက်ဆုံးတစ်ယောက်မေးပါ ရေးပြီးပြီ နောက်ဆုံးတစ်ယောက်မေးပါကျေးဇူးတင်ပါတယ် ဟုတ်အန်ဒီသမီးက Flower News ကတဲဆုပ်လိုက်ပါရှင်ဟုတ်သမီးမေးခွန်းလေးနှစ်ခုမေးချင်လို့ပါတခုကတော့မြန်မာနိုင်ငံကိုဆန်ရှင်ရုပ်သိမ်းဖို့အတွက်တိုက်တွန်းနေတာတွေရှိပါတယ်ဟုတ်တကယ်လို့ဒါဒီဆန်ရှင်ရုပ်သိမ်းသွားမယ်ဆိုလို့ရှိရင်မြန်မာနိုင်ငံအတွက်အဓိကပြည်သူတွေအတွက်ဘာတွေများအပြောင်းလဲတိုးတက်မှုတွေရှိလာမယ်လို့အန်ဒီမြင်ပါတယ်လေနောက်ထပ်မေးခွန်းတစ်ခုကတော့သူတို့ပြည်ပမှာဒီ NLD အပါအဝင်ဒီမိုကရေစီအင်အားစုဟိုဟာရောက်ရှိနေတဲ့သူတွေကိုပေါ့နော်အန်ဒီအနေနဲ့တရားဝင်ခေါ်ဆောင်သွားဖို့ရောရှိပါသလားပေါ့နော်ဟို sanctions ရုပ်သိမ်းခြင်းကြောင့်နိုင်ငံအတွက်အကျိုးဖြစ်တာခြင်းတတ်တတ်ဒီလိုစဉ်းစားလို့မရပါဘူး sanctions ရုပ်သိမ်းနိုင်တဲ့အခြေအနေဖြစ်လာပြီဆိုကြတဲ့ကွာဒါတိုင်းပြည်ကိုအကျိုးပြုပြီဆိုတဲ့အခြေအနေပါပဲအဲ့တော့ဒီနှစ်ခုကိုခွဲပြီးတော့မြင်လို့မရပါဘူး sanctions ရုပ်သိမ်းနိုင်တဲ့အခြေအနေတွေဖြစ်လာတော့ကိုကပြည်သူကိုအကျိုးပြုမယ်အဲ့ဒီအခြေအနေတွေပေါ်မှာအခြေခံပြီးတော့မှ sanctions ရုပ်သိမ်းခြင်းဟာလည်းအကျိုးပြုနိုင်မယ်လို့ဒီလိုအန်ဒီတို့မြင်ပါတယ်အဲ့တော့နိုင်ငံခြားမှာရောက်နေတဲ့မြန်မာပြည်သူပြည်သားတွေကိုအန်ဒီကတော့ပြောရမှာတော့နံပါတ်1ကတော့ညီညွတ်ကြပါဆိုတာတော့အဲ့ဒါတော့ပြောပြစီဒါတရားဝင်ပြောပြစီညီညွတ်ကြပါနောက်ပြီးတော့ဒုတိယပြောချင်တာတော့တစ်နေ့တစ်ချိန်တစ်ခါမှာအားလုံးဟာဒီနိုင်ငံမှာဒီတိုင်းပြည်ကပြည်သူတွေရဲ့အကျိုးအတွက်ဝိုင်းဝန်းပြီးတော့ကူညီဆောင်မနိုင်ပါလိမ့်မယ်လို့အန်ဒီမျှော်လင့်ပါတယ်လို့ပြောချင်ပါတယ်မဲပြီးပြီဟာလာတခုရလားဟိုသူများတွေကနှစ်ခွန်းသုံးခွန်းဆက်ပြီးကိုကြည်တို့ကကျွန်တော်လက်တစ်ချောင်းမထောင်ပြကျွန်တော်နောက်ဆုံးမိကအနီအမြဲပြည်သူတွေအကြောင်းတော့ပြောတယ်ပေါ့နော်အနီအနေနဲ့အခုလိုဒီမိုကရေစီလုပ်တဲ့ဒီမိုကရေစီအတွက်သွားနေတဲ့လမ်းစဉ်ပါအနီဗိုလ်ချုပ်ကြီးမင်းအောင်လှိုင်အပါဝင်တက်မတော်သားတွေပေါ့နော်နောက်ပြီးတော့အရင်တော့ဟိုခေါင်းဆောင်ဟောင်းဖြစ်တဲ့ဗိုလ်ချုပ်မှုကြီးတန်းရွှေအပါဝင်အားလုံးသောတက်မတော်သားတွေကိုအနီအနေနဲ့အခုအချိန်ပေါ့နော်ဘာစကားများပါချင်ပါသလဲသူတို့ဟိုဘာများပြောချင်ပါလဲပေါ့နော်သူတို့ကအနီသူတို့ပေါ်ပြောလာမယ်စကားတစ်ခုကိုစောင့်နေတယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာဟိုအန်ဒီပြောချင်တာကတော့လေတမတော်တွေသားတွေအားလုံးဟာလည်းပြည်သူတွေပဲအန်ဒီတို့အားလုံးဟာပြည်သူတွေပဲအန်ဒီတို့လည်းပြည်သူတွေပဲတမတော်သားတွေလည်းပြည်သူတွေအားလုံးပြည်သူအချင်းချင်းဘာဖြစ်လို့ဒီနိုင်ငံရဲ့ကောင်းကျိုးအတွက်လက်တွဲပြီးတော့မလုံနိုင်မှာလဲလို့အန်ဒီကပြောချင်ပါတယ်လုံနိုင်အောင်ပေါ့ကဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာတူတူလည်းတခြားလုံငန်းစီစဉ်ရှိပါသေးတယ်အဲ့တော့အစီအစဉ်လေးရကျွန်တော်တို့သတင်းစာရှင်းလင်းပွဲအောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်